အားလုံးပဲမင်္ဂလာပါကျွန်တော်ရော်နီဆန်းလွန်ပါကျွန်တော်ဇာယီမြတန်တင်မြန်မာပြန်ပေးထားတဲ့ရှာလော့ဟ ோம் ဤစွန်စားကမ်းများဆိုတဲ့စာအုပ်ထဲကနံပါတ်၈အပုဒ်ဖြစ်တဲ့အကောက်ကျန်သောပထွေးဆိုတဲ့စုံသားဝတ္ထုလေးကိုဖတ်ပြပေးချင်ပါတယ်အကောက်ကျန်သောပထွေးလွန်ခဲ့သည့်၈နှစ်အတွင်းကျွန်ုပ်လေ့လာခဲ့သောမိတ်ဆွေကြီးရှာလော့ဟ ோம் ဤအမှုများနှင့်ပတ်သက်သည့်မှတ်တမ်းများကိုပြန်ကြည့်သည့်အခါတွင်များစွာတို့မှကြေကွဲပွဲအဖြစ်အပျက်များဖြစ်၍အချို့မှာရေပွဲကောင်းသည့်ဇက်လန်းများဖြစ်လျက်အများစုမှာထူးဆန်းသည့်အကြောင်းအရာများဖြစ်ပြီးတာမန်ဖြစ်ရိုးဖြစ်စဉ်အကြောင်းအရာမျိုးကိုမူတစ်ခုမျှမတွေ့ရချေရှာလော့ဟ ோம் သည်အမှုများကိုလိုက်ရာတွင်ငွေကြေးရလိုမှုကြောင့်ထက်ဝါသနာကြောင့်လိုက်ချမ်းသာဖြစ်လျာထူးထူးခြားခြားဆန်းဆန်းကြဲကြဲမဟုတ်လျင်ထိုအမှုကိုကင်တွယ်ရန်ညှင်းဆန်ခဲ့သည့်ကြီးဖြစ်ပေ၏တို့တိုင်အောင်ထို့သို့ဆန်းကြဲသောအမှုများထဲတွင်အများသိပြီးဖြစ်သည့်စာရင်းနှင့်တုံမိုရန်အင်ကြီးမှရိုင်းလော့မိသားစုအမှုလောက်စမ်းကြဲသည့်အမှုမျိုးကိုကကျွန်ုပ်မတွေ့ဘူးသေးချေထိုအမှုဖြစ်ပွားချိန်ကကျွန်ုပ်မှာအိမ်ထောင်မကျသေးပဲဘေကာလန်တိုက်ခန်းတွင်ရှာလော့ဟ ோம் နှင့်အတူနေထိုင်လျက်ရှိစေဖြစ်လေ၏ထိုအမှုကိုထိုအချိန်ကတည်းကပင်မှတ်တမ်းတင်ရန်ဖြစ်တော်လေပြုတ်ဝတ်ထားရန်ဂရိပေးခဲ့သဖြင့်မှတ်တမ်းတင်ခြင်းမပြုခဲ့ရချေလွန်ခဲ့သည့်လတဲတွင်ကျွန်ုပ်တို့ဂရိပေးခဲ့သည့်အမျိုးသမီးကွယ်လွန်သွားခဲ့သည့်အတွက်ယခုမှမှတ်တမ်းတင်ရခြင်းဖြစ်ပါသည်ထို့မြမကထို့အမှုတွင်ပါဝင်သူဒေါက်တာဂရိုင်းစပီရိုင်းလော့သိဆုံးခြင်းနှင့်ပတ်သက်၍အမျိုးမျိုးချက်ထွင်ပြောဆိုလျက်ရှိသည့်အတွက်လည်းအချက်အလက်အမှန်တို့ကိုထုတ်ဖော်ရေးသားရန်လိုအပ်သည်ဟုယူဆသည့်အလျောက်ယခုမှတ်တမ်းတင်လိုက်ရခြင်းဖြစ်ပါသည်1883ခုအေပီလဇန်ပိုင်းတနင်္လာကျွန်ုပ်အိယာမှနိုးလာသည့်အခါတွင်ရှာလော့ဟ ோம் သည်အဝတ်အစားအဆင့်သင့်လဲပြီးကျွန်ုပ်အိယာဘေးတွင်ရက်လျက်ရှိသည်ကိုတွေ့ရလေ၏ထုံးစံအဖြစ်ရှာလော့ဟ ோம் မှာအိယာထနောက်ကျသူတယောက်ဖြစ်၏နာယီစင်ပေါ်မှနာယီကိုလှမ်းကြည့်လိုက်သည့်အခါတွင်ခုနှစ်နာယီထိုးပြီး၍15မိနစ်မျှသာရှိသေးသဖြင့်ကျွန်ုပ်ကမျက်တောင်ကိုပုတ်ခတ်ပုတ်ခတ်လုပ်ခါသူ့ကိုတအံတောဖြင့်လှမ်းကြည့်လိုက်မိလေ၏ကျွန်ုပ်မှာအချိန်စရာအတိုင်းအတိအကျနေထိုင်သူဖြစ်လေရာယခုကဲ့သို့သူလာနှိုးသည့်အတွက်အနည်းငယ်ကြွေးမြီးတူလျက်ရှိလေ၏ခမ ्या ကိုနှိုးရတဲ့အတွက် sorry ဗျာဒီနေ့မနေ့တော့တလဲစီဒုက္ခပေးရမှာပဲအင်ရှင်အဖွားကြီး Mrs. Hassan ကိုတယောက်ကလာနှိုးတယ် Mrs. Hassan ကကျုပ်ကိုလာနှိုးတယ်ဒီတော့ကျုပ်ကလည်းခမ ्या ကိုနှိုးရတာပေါ့ဘာဖြစ်လို့လဲဗျမီးလောင်လို့လားမဟုတ်ဘူးဗျအမှုတွေတယောက်လာလို့ကြည်ရတာကတော့တငယ်မကလေးတယောက်ရေးကြီးတုတ်ပြနဲ့ရောက်လာပြီးကျုပ်ကိုတွေ့ချင်တယ်လို့အတင်းပြောနေဟန်တူရဲ့ခုဧကန်းထဲမှာရောက်နေပြီအပြိုမကလေးတယောက်မနဲ့စောစောစီစီမြို့ထဲရောက်လာပြီးလူတွေကိုလိုက်နှိုးနေတယ်ဆိုရင်အရေးတကြီးကိစ္စပေါ်လာလို့ပဲဖြစ်ရမှာပေါ့စိတ်ဝင်စားစရာကောင်းတဲ့အမှုမျိုးဆိုရင်ခမည်းကလည်းအစကတည်းကနားထောင်ခြင်းတတ်တယ်မဟုတ်လားဒါကြောင့်နားထောင်ခြင်းနားထောင်ပါစေတော့ဆိုပြီးလာနှိုးတာထောက်မှာပေါ့ဗျဘယ်လက်လွတ်ခံမှာမလဲမိမိထံသို့ရောက်လာသည့်အမှုများကိုရှာလော့ဟ ோம் စုံစမ်းပုံယုတ်တိဗေဒကြကြဖြင့်တွေးခေါ်စဉ်းစားခြင်းအပေါ်တွင်အခြေခံသည့်တိုင်အကြံအမြင်ရနေသူတဦးနဲ့ကောက်ချက်ချတဲ့ပုံပြဿနာကိုဖြေရှင်းသွားပုံတို့ကိုလိတ်လာရခြင်းထက်ပျော်စရာကောင်းသည့်အလုပ်ကိုကျွန်ုပ်မတွေ့ဘူးသေးချေကျွန်ုပ်သည်အဝဲအစားကိုခတ်တုတ်တုတ်လဲပြီးနောက်မိနစ်အနည်းငယ်အတွင်းတွင်အောက်ထက်ဧကန်းသို့ရှာလော့ဟ ோம் နှင့်အတူဆင်းလာခဲ့လေ၏ကျွန်ုပ်တို့ဝင်သွားသည့်အခါတွင်အနက်ရောင်ဝတ်စုံကိုဝတ်ခါမျက်နှာဖုံးတက်ထားသည့်မိမပြိုတယောက်သည်ဗဒင်းပေါက်အနီးတွင်ထိုင်နေရမှမတ်တက်ရက်လိုက်လေ၏ရှာလော့ဟ ோம் ကရွှင်လန်းစွာဖြင့်မင်္ဂလာပါတငယ်မကျုပ်နာမည်ကရှာလော့ဟ ோம் တဲ့ဗျဟောရာကကျုပ်ရဲ့မိတ်ဆွေကြီးလုတ်ဖော်ကင်ဘက်ဒေါက်တာဝတ်ဆင်နဲ့သူ့ရှေ့မှာလဲလွတ်လွတ်လပ်လပ်ပြောနိုင်ပါတယ်အလို့မစ္စစ်ဟတ်ဆန်ကမီးဖို့ပေးထားလို့တော်သေးတာပေါ့ကဲမီးဖို့နားလားတငယ်မကကလတ်ထိုင်ကိုမီးဖို့နားသို့တိုးထိုင်ရင်ခတ်တိုးတိုးဖြင့်ချမ်းလို့တုံတာမဟုတ်ပါဘူးရှင်ဟုတ်ပြောလေ၏ဆိုဒါဖြင့်ဘာကြောင့်လဲကြောက်လို့ပါကြောက်လို့တုံနေတာပါမိမပြိုသည်မျက်နှာတွင်ဖုံးထားသည့်မျက်နှာဖုံးပဝါကိုဖယ်လိုက်လေ၏ထိုအခါ၌ကတကယ်ပင်မိမပြိုမှအလွန်တုံလှုပ်ခြောက်ခြားလျက်ရှိခြင်းကိုကျွန်ုပ်တို့မြင်တွေ့လိုက်ကြရလေပြီမိမပြို၏မျက်နှာမှာအပြာရောင်တန်းကချုံကျလျက်ရှိပြီးမျက်လုံးများမှလည်းအမဲလိုက်ခံရသည့်တတ္တဝါတကောင်၏မျက်လုံးများသဖွယ်ပြူးကျယ်ကကနာမငြင်ဖြစ်လျက်ရှိလေ၏ကိုလုံးကိုပေါင်းနှင့်မျက်နှာကိုကြည့်ခြင်းအပြင်မိမပြိုမှာအသက်30ခန့်မြောက်သာရှိသေးတော်လဲ
စပင်းများမှာအရွယ်နှစ်မလိုက်အောင်ဖြူလျက်မျက်နှာမှာပင်ပန်းနွမ်းနယ်ဟန်ဖြင့်မျက်တွင်းတွေကျလျက်ရှိလေ၏။ရှာလော့ဟ ோம் ကမိမပြိုကိုသူ့ထုံးစံအတိုင်းတစ်ချက်မျှသိမ်းကျုံအကဲခတ်လိုက်ပြီးနောက်ကိုကိုကိုင်းကမိမပြို၏လက်မောင်းကိုပုတ်တက်လိုက်ရင်နှစ်သိမ့်သည့်လေသံဖြင့်မကြောက်ပါနဲ့ကွယ်မကြခင်ကျုပ်တို့ကူပြီးဖြေရှင်းပေးမှာပေါ့။အော်ဒီနေ့မနက်မှယထားနဲ့လိုက်လာတာကိုဆုံးတော်ကြီးကကျမကိုသိပါသလားရှင်။သိတော့မသိပါဘူးလေ။မင်းဘယ်ဘက်လက်အိတ်ကြားတဲ့ကတဝက်ဆုပ်ထားတဲ့အပြန်ယထားလက်မှတ်ကိုမြင်လိုက်လို့ပါ။မင်းကြည့်ရတာမနက်အစောကြီးထလာပုံရတယ်။လန်းကျန်းတော့ဘူရာယုံကိုအချိန်မီရောက်အောင်တောက်ကပ်ကိုအပြင်းမောင်းလာဟန်တူရဲ့အမျိုးသမီးသည်လန့်ဖြတ်သွားကရှာလော့ဟ ோம் ကိုအလန့်တကြားကြည့်လျက်ရှိလေ၏ရှာလော့ဟ ோம் ကပြုံးလျက်တိတ်မထူးဆန်းပါဘူးကွယ်မင်းအင်ကြီးဘယ်လက်မှာခုနှစ်နေရလောက်ထက်မနေရှွန့်တွေဆင်းနေလဲရှွန့်ဆက်တွေကလက်လက်ဆက်ဆက်ပဲရှိသေးတယ်ဒီလိုရှွန့်ဆင်ပုံမျိုးကတောက်ကပ်စည်းလို့ဆင်ပုံမျိုးကွယ်ပြီးတော့ယထာသမားရဲ့ဘယ်ဘက်မှာထိုင်မှဒီလိုဆင်နိုင်တာမျိုးဟုတ်ပါရဲ့ရှင်။စုံတော်ကြီးပြောတဲ့အတိုင်းပါပဲ။ကျမမနက်6နာရီမထိုးခင်ကတည်းကအိမ်ကထွက်လာခဲ့ပါတယ်။ဒေတာဟပ်ပူရာကို6နာရီ20မှာရောက်ပါတယ်။ပြီးတော့ပထမဆုံးယထာနဲ့ဝါတာလူပူရာကြီးကိုလိုက်လာခဲ့တာပါ။ဒါတော့အထိတ်ထိတ်လက်လန့်ဖြစ်နေရတာကိုမခံနိုင်တော့ဘူးစုံတော်ကြီးရဲ့။ဒီအတိုင်းသာဆက်နေရရင်ယူလိမ့်မယ်လို့ထင်တယ်။ကျမမှာအားကိုအားထားဆိုလို့လည်းတယောက်မှမရှိဘူး။ရှိတဲ့လူကလည်းကျမကိုကူညီခြင်းသည့်တိုင်ဘာမှမတတ်နိုင်သေးဘူး။စုံတော်ကြီးအကြောင်းကိုကျမကြားဖူးပါရဲ့ရှင်။ဆုံးတော်ကြီးအကူအညီပေးခဲ့တဲ့ Mrs. Parentos ကကြားခဲ့ပူပါတယ်။ခုလဲသူ့စီကလိမ့်စာရလို့ဆုံးတော်ကြီးစီကိုလာခဲ့တာပါ။ဆုံးတော်ကြီးကျမကိုကယ်နိုင်ပါပါနော်။မောင်အတိကျနေတဲ့ကျမဘဝကိုတော့အလင်းရောင်ကလေးလောက်ဖြစ်စေပေးနိုင်ပါပါနော်။ပေးနိုင်မယ်မဟုတ်လားဆုံးတော်ကြီး။ကျမကိစ္စကိုဆောင်ရွက်ပေးတဲ့အတွက်ခုလောလောဆယ်မှာကျေးဇူးမတုံ့ပြန်နိုင်သေးပေမယ့်နောက်တစ်လနှစ်လလောက်ရှိလို့ကျမလက်ထပ်ပေးတဲ့အခါကျရင်ကျေးဇူးကမ်းတဲ့မိန်းကလေးတယောက်မဟုတ်ဘူးဆိုတာသိလာပါလိမ့်မယ်။ရှာလော့ဟ ோம் သည်သူ၏ဇပွဲစီသို့လျှောက်သွားပြီးနောက်အန်ဇွဲကိုဖွင့်ကဒိုင်ယာရီစာအုပ်ကိုလှန်ကြည့်နေလေ၏။ပါရင်တော့ဟုတ်ပြီဗျမှတ်မိပြီ။မြမခိုက်ပြောင်းမှုကိစ္စတုန်းကကျုပ်လိုက်ပေးခဲ့တဲ့ပါရင်တော့ဝါစင်ကြီးအဲ့ဒီတုန်းကခမည်းတော်ကျုပ်နဲ့လာပြီးမနေသေးဘူးဗျ။ဟုတ်ပြီလေ။တငယ်မကိုပြောလိုက်တဲ့ပါရင်တော့ကိုကူညီသလိုတငယ်မကိုလည်းကူညီပါမယ်။စိတ်ချပါ။ကျုပ်ကိုဂျေဇုဆက်ဖို့ဆိုတာကတော့အကြောင်းမဟုတ်ပါဘူး။ကျုပ်ကဒီလိုလိုက်နေရတယ်ဆိုရင်ကျေနပ်နေတဲ့လူမျိုးပါ။သို့တော်လည်းဒီကိစ္စနဲ့ပတ်သက်လို့ကုန်ကြတဲ့ဇယိတ်စကားကိုကြားခံကျင်တယ်ဆိုရင်လည်းအစဉ်ပြေတဲ့တနေ့မှာကြားခံနိုင်ပါတယ်။ခုလောလောဆယ်တော့ကျုပ်တို့စဉ်းစားစရာလေးတွေကိုစဉ်းစားနိုင်အောင်အကျိုးအကြောင်းကိုပြောပြစမ်းပါဦး။တော်တော်လေးတော့ခက်တယ်ရှင်။ကျမစိတ်ထဲမှာအလွန်အမင်းစိုးရင်ကြောက်လန့်နေပေမဲ့တကယ်တကယ်ကျတော့တိတ်ချစ်ချစ်မြင့်မြင့်ရှိလာတယ်လို့မဟုတ်ပါဘူး။ပြီးတော့ကျမတင်ကမကင်းဖြစ်နေတာကလည်းအသေးအဖွဲကလေးတွေချီဖြစ်နေလို့တော်တော်တန်တန်လူကိုပြောရင်ယုံမာတာမဟုတ်ပါဘူး။ကျမနဲ့လက်ထပ်မဲ့လူကတော့ကျမပြောတာတွေဟာကြောင်ခြောက်ခြားဖြစ်ပြီးပြောတာမျိုးတွေလို့ထင်ပုံရတယ်ရှင်။ပါဇက်ကတော့ဖွင့်မပြောဘူးပေါ့ရှင်။ဒါပေမဲ့သူ့အမူအရာတွေကိုကြည့်လိုက်ရင်ကျမသိပါတယ်။စုံတော်ကြီးကတော့လူတွေဘလောက်ထိကောက်ချစ်ဆင်းလဲနိုင်တယ်ဆိုတာသိသူတရားလို့ကြားဖို့ပါတယ်ရှင်။ဒါကြောင့်ကျမတွေ့နေရတဲ့အန်ဒရယ်ဒီကြားထဲမှာကျမဘလို့ရှောင်ကွင်းရမယ်ဆိုတာကိုအကြံပေးပါရှင်။ဟုတ်ပါပြီလေ။ကျုပ်နားထောင်နေပါရဲ့။ကျမနာမည်ကဟယ်လင်စတုန်းသားပါရှင်။ခုကျမရဲ့ပထွေးနဲ့အတူနေပါရဲ့။ကျမပထွေးကအင်္ဂလန်ပြည်မှာရှေးအကျဆုံးဆက်ဆုံးအမျိုးနွယ်တွေကပါ။စာရင်းနဲ့အနောက်ပိုင်းကစတုန်းမိုရန်ရွာကရိုင်းလော့ဆိုရင်သိကြပါရဲ့။ဟုတ်ပြီဗျ။သူ့မျိုးရိုးနာမည်ကိုကျုပ်ကြားဘူးတဲ့။ကျမပထွေးရဲ့ဆွေမျိုးစုဟာအရင်တုန်းကတော့အင်္ဂလန်ပြည်မှာအချမ်းသာဆုံးဆွေမျိုးစုတွေမှာပါပါတယ်။သူတို့ပိုင်တဲ့မြေတွေဆိုတာလက်ညှိုးထိုးလို့မလွဲပါဘူး။မြောက်ဘက်မှာဆိုရင်ဘတ်ရှိုင်းယားနယ်စပ်အထိအနောက်ဘက်မှာဆိုရင်ဟမ်ရှိုင်းယားနယ်စပ်အထိရှိပါတယ်။ဒါပေမဲ့လွန်ခဲ့တဲ့ရာစုနှစ်ရောက်တဲ့အခါကျတော့အမွေဆက်ခံသူ၄ဆက်လုံးကတော်တော်ဟော့ဟော့ရန်ရန်နေတဲ့လူတွေဖြစ်ကြပြီးနောက်ဆုံးဆက်ခံသူကျတော့ကစားသမားကြီးဖြစ်တဲ့အတွက်ဆွေမျိုးစုတစ်လျှောက်လုံးချမ်းသာလာခဲ့သမျှဟာသူ့လက်ထက်မှာကုန်းကောက်ဆရာမရှိတော့လောက်အောင်တက်တက်ပြောင်းတော့တာပါပဲမိဘဘိုးဘွားထားခဲ့တဲ့လက်ငုတ်ဆိုလို့မြေအေကကလေးမဖြစ်စလောက်နဲ့ခုကျမတို့နေတဲ့အနှစ်200ကျော်တက်တန်းရှိတဲ့အိမ်ကြီးပဲကျန်မာတော့တယ်ဒါတော့ဒီမြေနဲ့အိမ်ကိုပေါင်ထားရတာပါဒီလိုနဲ့နောက်ဆုံးကျွေးရှင်ကသူ့ကိုအိမ်ပေါ်ကဆွဲချပြီးမောင်းထုတ်လို့အထက်ကြီးပြက်ဘွားနဲ့ဆင်းဆင်းရဲရဲတည်သွားရပါတယ်သူ့ရဲ့တူဦးဒီတော့သားအခု
ျမရဲ့ပထွေးပေါ့လေ။သူကတော့အရင်တုန်းကလိုနေလို့မဖြစ်တော့ဘူးဆိုပြီးဆွေမျိုးတွေစီကငွေချီးပြီးဆေးကောလိပ်ကိုတက်လို့ဒီဂရီရခဲ့ပါတယ်။ဆရာဝန်ဖြစ်တော့ကာလကတားကိုသွားပြီးဆေးကုပါတယ်။ဆေးကုတာကလည်းကောင်းလူကလည်းကြိုးစားတော့အိန္ဒိယမှာတော်တော်လေးကိုကြီးပွားခဲ့ပါတယ်။ဒါပေမဲ့သူ့အိမ်မှာလူရဲမှုဖြစ်တာနဲ့ပတ်သက်လို့အိမ်မှာရှိတဲ့အိန္ဒိယဗန္ဒာဆိုးကိုဒေါသထွက်ထွက်နဲ့ရိုက်လိုက်တာသိသွားလို့လူသက်မှုနဲ့အစွဲခံရပြီးကျိုးတံကတီတီကလေးလွတ်လာခဲ့ပါတယ်။ထောင်ထဲမှာအကြာကြီးနေပြီးတော့အင်္ဂလန်ကိုပြန်လာတဲ့အခါကျတော့လူချမ်းစိတ်ချမ်းဖြစ်လာခဲ့ပါတယ်ရှင်။ဒေါက်တာရိုင်းလော့ကအိန္ဒိယမှာရှိတော့ကျမအမေနဲ့လက်ထပ်ခဲ့ပါတယ်။ကျမအမေကမုတ်ဆိုးမပါ။ဘင်္ဂလားအမြောက်တပ်မှာအမှုထမ်းတဲ့ဗိုလ်ချုပ်စတုန်းနာရဲ့မိန်းမပါ။အဖေဆုံးတော့အမေကငငယ်ကလေးပဲရှိပါသေးတယ်။ကျမနဲ့ကျမညီမဂျူလီယာတို့ကအမွှာညီအမတွေပါ။အမေကဒေါက်တာရိုင်းလော့နဲ့နောက်အိမ်ထောင်ပြုတော့ကျမတို့ညီအမကနှစ်နှစ်သမီးလောက်ပဲရှိကြပါသေးတယ်။အမေကတော်တော်လေးပိုက်ဆံရှိပါတယ်။ရှိဆိုတစ်နှစ်ကိုပေါင်တထောင်လောက်ဝင်ငွေရှိပါတယ်ရှင်။ဒါနဲ့အမေကဒီငွေတွေကိုဒေါက်တာရိုင်းလော့ကိုအပ်ထားပါတယ်။ကြီးလာရင်ကျမတို့နှစ်ယောက်ကိုပေးဖို့ပေါ့လေ။ဒါပေမဲ့ကျမတို့အရွယ်ရောက်လို့လက်ထက်တဲ့အခါကျတော့မှကျမတို့နှစ်ယောက်ကိုနှစ်ဆင်ပေးသွားရမယ်ဆိုတဲ့ချွင်းချက်ထားပါတယ်။ကျမတို့အင်္ဂလန်ကိုပြန်ရောက်ပြီးမကြာခင်မှာပဲအမေဆုံးသွားပါတယ်။လွန်ခဲ့တဲ့၈နှစ်လောက်တုန်းကဂရူပီအနီးမှာမိအထားချင်းတိုက်ပြီးဆုံးသွားတာပါ။ဒေါက်တာရိုင်းလော့လည်းအမေဆုံးတော့လန်ဒန်မှာဆေးကန်းမဖွင့်တော့ပဲဆေးကန်းကိုပိတ်ပြီးသူတို့ဆွေစဉ်မျိုးဆက်အဆက်ဆက်နေခဲ့တဲ့စတုတ်မိုရန်ကိုပြောင်းနေပါတယ်။ကျမတို့ညီမနှစ်ယောက်လည်းသူနဲ့လိုက်နေခဲ့ကြပါတယ်။အမေထားခဲ့တဲ့အမွေကကျမတို့ညီမနှစ်ယောက်အတွက်လုံလောက်နေတော့ကျမတို့ညီမနှစ်ယောက်မှဘာမှမပူရပါဘူး။ဒါပေမဲ့ဒီအချိန်မှာကျမတို့ပထွေးဟာတော်တော်လေးမူပြောင်းလာတာကိုတွေ့ရပါတယ်။အိမ်နီးနားချင်းတွေကသူပြန်ရောက်လာလို့ဝမ်းပန်းတတရှိကြပေမယ့်အိမ်နီးနားချင်းတွေနဲ့အဆက်အဆံလည်းမလုပ်အသွားလာလည်းမရှိပါဘူး။အပြင်တို့ဘာတို့ကိုလည်းမထွက်ပါဘူး။ထွက်ပြန်ရင်လည်းလမ်းမှာတွေ့တဲ့လူနဲ့အကြီးအကျယ်ရန်ဖြစ်တာချိပါပဲ။သူတို့အမျိုးတွေကယောက်ျားတွေဟာကြီးလာရင်စိတ်မထိန်နိုင်ပဲအယူကြီးတစ်ပိုင်းလားထင်ရလောက်အောင်ဒေါသကြီးတတ်ကြပါတယ်။ကျမပထွေးကြတော့အပူပိုင်းဆုံးမှနေလာခဲ့သူဖြစ်လို့လားမသိဘူး။ပူပြီးစိုးတယ်လို့ထင်ပါတယ်။အဆက်တကွဲအကျိုးနဲ့ဖြစ်လောက်အောင်ခဏခဏရံဖြစ်တဲ့အပြင်နှစ်ခါကတော့ရုံးပြင်ကနားရောက်တည်အထိဖြစ်ခဲ့ပါတယ်။ဒီလိုနဲ့နောက်ဆုံးကြတော့တရွာလုံးကယွန်းကြောက်ကြီးဖြစ်ပြီးသူ့ကိုမြင်ရင်ဝေးဝေးကပဲရှောင်သွားကြတာပါပဲ။ဗလာကြီးကလည်းကောင်းဒီထဲမှာသောတာကိုလည်းမထိနိုင်တော့သူနဲ့မပြန်ရဲချောက်ပေါ့ရှင်လွန်ခဲ့တဲ့အပတ်ကလည်းရွာပပဲဆရာကိုမြို့ရိုးဟောင်းပေါ်ကနေပြီးချောင်းထဲကိုပစ်ချလို့ကုန်လိုက်တဲ့ပိုက်ဆံရှင်ကျမတို့ရှိလာကလေးကိုစုဆောင်းပေးလိုက်လို့နောက်တခါအဆက်တကွဲအကျိုးနဲ့မဖြစ်တာပေါ့သူ့မှာကျမတို့အိမ်သားကိုတခါတလေလာပြီးစတဲ့ချတတ်တဲ့ဂျစ်ပစီတွေကလွဲရင်တခြားမိတ်ဆွေအပေါင်းအသင်းရဲလို့လည်းမရှိဘူးရှင်အဲ့ဒီဂျစ်ပစီတွေရောက်လာရင်ကိုင်းတွေပေါက်နေတဲ့ကျမတို့ပိုင်တဲ့ကွင်းပြင်တွေထဲမှာဂျစ်ပစီတွေကိုစခန်းချခွင့်ပေးတယ်။သူတို့စခန်းကိုသွားလေတယ်။တခါတလေကြာရင်ဂျစ်ပစီတွေနဲ့တော်တော်ကြာကြာလိုက်သွားတယ်။ပြီးတော့သူကအိန္ဒိယမှာတွေ့တဲ့တရိတ်ဆန်ထူးထူးဆန်းဆန်းတွေကိုတော်တော်ဝါသနာပါတယ်ရှင့်။သူမွေးကျင်တယ်ဆိုရင်အိန္ဒိယမှာရှိတဲ့မိတ်ဆွေတယောက်ကသူ့မှာတဲ့တရိတ်ဆန်တွေကိုပို့ပို့ပေးတတ်တယ်။အဲ့ဒီတော့ကကျမပထွေးဟာမြောက်ကလေးတစ်ကောင်နဲ့လူဝင်တစ်ကောင်မွေးထားပါတယ်။မြောက်နဲ့လူဝင်ကိုခြံထဲမှာလွတ်ထားလေရှိလို့ရွာသူရွာသားတွေသူ့ကိုကြောက်တယ်လို့သူ့မြောင်းနဲ့သူ့လူဝင်ကိုလည်းကြောက်ကြပါတယ်။ဒီလောက်ဆိုရင်ကျမနဲ့ကျမညီမလေးဂျူဒီယာတို့နေထိုင်ရတာဘလောက်စိတ်ဆင်းရဲသလဲဆိုတာစုံတော်ကြီးသဘောပေါက်ပါလိမ့်မယ်ရှင်။ကျမတို့အိမ်မှာဘယ်အိမ်ဖော်မှလည်းကြာကြာမမြဲတော့အိမ်မှုကိစ္စတွေဟိုသမ ्या ကိုကျမတို့ညီအမကြီးတိုင်ခံလို့ရတာပါပဲ။ကျမညီမလေးစုံတော်အသက်30ပဲရှိပါသေးတယ်။ဒါပေမဲ့30သားဆိုရတဲ့တကောင်းလုံးဖွေးနေတာပါပဲ။ဒါဖြင့်မင်းညီမလေးသုံးပြီပေါ့လွန်ခဲ့တဲ့နှစ်နှစ်လောက်ကပဲသုံးသွားပါတယ်ကျမညီမလေးသုံးဖို့ကိုပြောချင်ပါသေးတယ်ရှင်ကျမတို့ညီမနှစ်ယောက်မှာကို့အရွယ်တူအဆင့်အတန်းတူတဲကအပေါင်းအသင်းဆိုလို့မရှိသလောက်ပဲဆိုတာစုံတော်ကြီးသဘောပေါက်ပါလိမ့်မယ်ဒါပေမဲ့ကျမတို့မှာကျမတို့အမေရဲ့ညီမဖြစ်တဲ့ Miss Honoria Westpain ဆိုတဲ့အကျော်အပြူကြီးတယောက်ရှိပါတယ်သူကဟာရိုးမှာနေပါတယ်ကျမတို့ညီမဟာတခါတလေမှသာအကျော်အိမ်ကိုသွားလေကွန့်လေးပါလေရပါတယ်လွန်ခဲ့တဲ့နှစ်နှစ်လောက်ကတော့မြမလေးဂျူလီယာဟာအဲ့ဒီကိုသွားလေရင်ဗိုလ်မှူးတယောက်နဲ့တွေ့ပြီးချစ်ကြိုက်လို့စိတ်ဆက်လိုက်ကြပါတယ်။မြမလေးပြန်လာတဲ့အခါကျတော့စိတ်ဆက်တဲ့တဲ့ရင်ကိုကျမတို့ပထွေးသိပါတယ်။သူတို့လက်ထပ်ဖို့ကိစ္စနဲ့ပတ်သက်လို့ဘာမှကန့်ကွက်ခြင်းမရှိပါဘူး။ဒါပေမဲ့လက်ထပ်ဖို့နှစ်ပတ်လောက်အလိုမှာကျမညီမလေးအသေးဆိုးနဲ့တည်ခဲ့ရတာပါပဲရှင်။ရှာလော့ဟ ோம் ဒီခေါင်းကိုကူရှင်ပေါ်တင်ကမျက်လုံးများကိုမှိတ်ထားရင်
ကလထိုင်နောက်မိကိုမိ၍ထိုင်လျက်ရှိရမှာထိုစကားကိုကြားလိုက်သည့်အခါ၌မျက်လုံးများကိုဖွင့်လိုက်ပြီးဧည့်သည်ကိုလှမ်းကြည့်လိုက်လေ၏အသေးစိတ်ကလေးတွေကိုသေးသေးချာချာပြောပြစမ်းပါဦးဟုတ်ကဲ့ပြောပါမယ်ရှင်အဲ့ဒီအဖြစ်ကတော်တော်ကြောက်စရာကောင်းနေတော့ကျမတသက်မှဘယ်တော့မှဖြောင့်လို့ရတော့မှမဟုတ်ပါဘူးကောင်းကောင်းကိုမှတ်မိနေပါတယ်ပြောခဲ့တဲ့အတိုင်းကျမတို့နေတဲ့အိမ်ကြီးကရှေးအိမ်ကြီးပါဒီအိမ်ကြီးရဲ့အဆောင်တစ်ဖက်မှာပဲလူနေပါတယ်အိတ်ခန်းတွေကအဲ့ဒီအဆောင်မြင်းကြီးတက်မှရှိပြီးအိတ်ခန်းကတော့အိမ်ကြီးရဲ့အလယ်ခန်းမှရှိပါတယ်အိတ်ခန်းတွေကိုအစဉ်အလိုက်ပြောရရင်ပထမဆုံးအခန်းမှာဒေါက်တာရိုင်းလော့အိတ်ခန်းဒုတိယအခန်းကညီမလေးရဲ့အိတ်ခန်းမှာတတိယကတော့ကျမအခန်းပေါ့လေတခန်းနဲ့တခန်းကူးလို့မရပါဘူးဒါပေမဲ့အခန်း၃ခန်းစလုံးရဲ့တက္ကမကြီးတွေကတော့ဇင်းချံဘက်ကိုမျက်နှာမူထားတာကြီးပါပဲ။ကျမပြောတာရှင်းပါတယ်နော်။အခန်းပတင်းပေါက်တွေကတော့ခေါင်းရင်းဘက်ကမျက်ခင်းပြင်ဘက်ကိုမျက်နှာမူထားပါရယ်။ကျမညီမလေးစုံတဲ့ညကဒေါက်တာရိုင်းလော့ဟာအစောကြီးအိတ်ရဝင်သွားပါရယ်။ဒါပေမဲ့အိတ်တော့မအိတ်သေးပါဘူး။ဘာဖြစ်လို့လဲဆိုတော့သူတောက်နေချဆေးပြင်းလိမ့်နှံ့ကြီးကိုညီမလေးအခန်းဘက်ကရနေတာကို။ဒါကြောင့်ညီမလေးလည်းဒီအနှံ့ကြီးကိုမခံနိုင်တာနဲ့ကျမအခန်းဘက်ကိုကူးလာပြီးသူ့လက်ထက်ပွဲနဲ့ပတ်သက်လို့ညီမနှောက်စကားပြောနေကြပါတယ်။ဆက်တနေထိုးတော့အခန်းကိုပြန်တော့မယ်ဆိုပြီးထပါတယ်။တကားဝရောက်တော့ညီမလေးကရက်ပြီးအမေညညချရင်လေးချွန်တာမကြားမိဘူးလား။ဟင်းမကြားပါဘူး။မမကတော့အိပ်ပျော်ရင်လေးမချွန်ပါဘူးနော်။ကြံကြီးစရာကွယ်ဘာဖြစ်လို့လဲ။ခုတလောမနေ့၃နာရီလောက်ဆိုရင်ခတ်တိုးတိုးလေးချွန်တဲ့အတန်ကိုကြားကြနေလို့ပါကျမအေးဆက်တော့ကြားရင်နိုးနိုးလာတယ်။တစ်ဖက်အခန်းကလာတဲ့အတန်လား။အပြင်ဘက်မြက်ခင်းပြင်ဘက်ကလာတဲ့အတန်လား။ဘယ်ကလာတဲ့အတန်မှန်းတော့မသိဘူး။မမကိုကြားသလားလို့မိမယ်နဲ့လှုပ်နေတာ။ဟင်းမမတော့မကြားပါဘူး။ဟိုကွင်းထဲမှာစခန်းချနေတဲ့ Gypsy တွေစီကများလာမှမသိတာ။ဖြစ်နိုင်ပါတယ်။ဒါပေမဲ့မမတော့မကြားပဲဘာဖြစ်လို့ညီမလေးတစ်ယောက်တည်းကြားနေရသလဲလို့။အိုးဒါကတော့မမကအေးအကြီးလို့ဖြစ်မှာပေါ့။အေးလေဘာဖြစ်ဖြစ်အရေးတော့မကြည့်ပါဘူးလို့ခပ်ပြုံးပြုံးပြောပြီးကျမတကားကိုအပြင်ဘက်ကပိတ်ပြီးထွက်သွားပါတယ်ခဏချာတော့သူ့အခန်းဘက်ကတော့ဖွင့်တန်ကိုကြားရပါတယ်ဟုတ်လားမင်းတို့တွေညအိတ်ရင်ကို့အခန်းကိုကို့တော့ခတ်ပြီးအိတ်လေးရှိသလားအမြဲတမ်းခတ်လေးရှိပါတယ်ဘာဖြစ်လို့လဲကျမတို့ပထွေးမှမြောက်တကောင်နဲ့လူဝင်တကောင်မွေးထားတယ်ဆိုတာစုံတော်ကြီးကိုပြောခဲ့ပြီးထင်ပါတယ်ဒါကြောင့်လုံလုံချုံချုံမရှိဘူးထင်တာနဲ့တော့ခတ်အိတ်တာပါဟုတ်ပြီကဲဆက်ပြောပါအောင်အဲ့ဒီညကကျမကောင်းကောင်းအိတ်လို့မရပါဘူးအလုံးလိုစိတ်ထဲမှာတင့်တင့်ဖြစ်နေပါတယ်ကျမတို့ညီမနှစ်ယောက်ကအမှားဘူးတွေဖြစ်လေတော့တယောက်ယောက်မှာအဆိုးဖြစ်ဖြစ်အကောင်းဖြစ်ဖြစ်တစ်ခုခုဖြစ်တော့မယ်ဆိုရင်တခြားတယောက်ကအလုံးလိုသိနေတတ်တယ်ဆိုတာစုံတော်ကြီးလည်းနားလည်မှာပါပဲရှင်အဲ့ဒီညကယာတိဥဒုကလည်းတော်တော်လေးစိုးတယ်ရှင်အပြင်ဘက်မှာလေးကလည်းတိုက်လိုက်တာတဝုံဝုံနေတာပဲအဲ့ဒီမိုးတန်လေးတန်တွေကြားထဲမှာကြောက်လန့်တကြားငေးတန်းပါအောင်អော်လိုက်တဲ့မိမတယောက်ရဲ့အတန်းကိုကြားလိုက်ရပါတယ်။ကျမညီမလေးရဲ့အတန်းဆိုတာကျမကောင်းကောင်းသိလိုက်ပါတယ်ရှင်။ကျမလည်းအိယာကထရှောဆောင်ကလေးတစ်ထည်ကိုခြုံပြီးအဆောင်ကူးလမ်းကြားဘက်ကိုထွက်လာခဲ့ပါတယ်။တကားဖွင့်လိုက်တဲ့အခါမှာညီမလေးပြောသလိုလေးချွန်တန်လိုအတန်းမျိုးကိုကြားလိုက်ရတယ်ထင်ပါတယ်။ခဏကြာတော့တန်ချောင်းကြီးတစ်ခုပြုတ်ကျသွားသလိုဒေါင်ကနေမြေတန်ကိုကြားလိုက်ရပါတယ်။စင်းချန်အတိုင်းပြေးလာလို့ညီမလေးအခန်းရှိလေရောက်ရောအခန်းတကားဟာတဖြည်းဖြည်းပွင့်လာတဲ့အတွက်ကျမလည်းဘာကြီးများမြင်ရမလဲဟဲ့ဆိုပြီးအထဲကိုကြောက်ကြောက်နဲ့လှမ်းကြည့်လိုက်ပါတယ်။အခန်းဝမှာရက်နေတဲ့ညီမလေးကိုဇင်းကြံကထိုးချနေတဲ့မီးရောင်မှမြင်ရတယ်ရှင်။သူ့မျက်နှာကသွေးမရှိတော့သလိုဖြူရော်လို့လက်နှစ်ဘက်ကိုစန့်ပြီးရှေ့ကိုဆန်းနေတယ်။သူ့ကိုကြည့်ရတာအယက်မူးသမားများလိုပဲတရိန်တရိုင်နဲ့။ကျမလည်းသူ့အနားပြေးသွားပြီးသူ့ကိုဆွဲထုတ်လိုက်ပါတယ်။ဒါပေမဲ့ကျမကလည်းတွေးလိုက်ရောညီမလေးကဒူးတွေပျော့ခွေပြီးကျမ်းပေါ်ကိုလဲချသွားပါတယ်။ကျမ်းပေါ်ရောက်တော့ခြေရင်းလက်တွေကွေးကောက်ပြီးလူးလှိမ့်နေပါတယ်။အစတုန်းကတော့ညီမလေးကကျမကိုမှတ်မိတယ်လို့မထင်လိုက်ပါဘူး။ဒါပေမဲ့ကျမကသူ့ကိုပွေ့ထူလိုက်တဲ့အခါကျတော့ညီမလေးကမမရေကျိုးကြီးအပြောက်အပြောက်ထွေနဲ့ကျိုးကြီးလို့ဩပြီးမစ္စတာရိုင်းလော့အခန်းဘက်ကိုလက်ညှိုးထိုးပြပါတယ်။ဒါပေမဲ့နောက်တစ်ခါတွန့်လင်းပြီးတက်သွားတာနဲ့နောက်ထပ်ဘာမှမပြောနိုင်တော့ဘူး။ကျမလည်းအခန်းထဲကပြေးထွက်လာပြီးကျမတို့ပထွေးကိုလှမ်းအော်ပါတယ်။ကျမတို့ပထွေးကညအိတ်အဝတ်အစားနဲ့သူ့အခန်းထဲကပြေးထွက်လာပါတယ်။သူရောက်လာတဲ့အခါကျတော့ညီမလေးကလုံလုံသတိမရတော့ပါဘူး။သူကဗရန်ဒီရီပါဇက်ထဲလောင်းထက်ရွာထဲရှိတဲ့ဆေးဆရာတို့ဘားတို့ကိုအခေါ်လှုပ်ပေမဲ့မရတော့ပါဘူး။ညီမလေးကသတိပြန်မလဲလာတော့ပဲအသက်ထွက်သွားတော့တာပါပဲ။
အဲ့ဒါကတော့ကျမညမလေးအသေးဆုံးနဲ့တရားပုံမှာပဲရှင်တစိတ်မေးပြစေလေးချွန်တန်ဆိုတာနဲ့တန်ချောင်းကြီးလဲကြတယ်ဆိုတဲ့အတန်မျိုးကြားရတယ်ဆိုတာသိကြရဲ့လားကြမ်းကင်ပြီးပြောနိုင်ပါမလားအလိတ်ကမေးတော့ကလည်းဒီအတိုင်းမေးတာပါပဲရှင်ကျမစိတ်ထဲမှာတော့တေးသေးချာချာကြီးကိုကြားလိုက်ရတာပါဒါပေမဲ့မိုးတန်လေတန်တွေကလည်းစူအိမ်ကြီးကလည်းမိုးတဲ့လေထဲမှာကြွိကြွိမြည်နေတော့ကျမစိတ်ထဲထင်တာလည်းဖြစ်ချင်းဖြစ်နိုင်ပါတယ်မင်းညမလေးကိုပေါ်မှာအဝတ်အစားအပြည့်အစုံဝတ်ထားသလားညဝတ်အိမ်ကြီးဝတ်ထားပါတယ်ရှင်ညာဘက်လက်ထဲမှာမီးချစ်ထားတဲ့မီးချစ်ဆန်တစ်ချောင်းရှိပြီးဘယ်ဘက်မှာမီးချစ်ဘူးတလုံးကင်ထားပါတယ်သဘောကတော့အဲ့ဒီညကလန့်သွားတော့မီးချစ်ချစ်ကြည့်တယ်ဆိုတဲ့သဘောပေါ့ဒါအရေးကြီးတယ်အဲ့ဒီတုန်းကစစ်ဆေးတဲ့အရာရှိတွေကဘလို့များမှတ်ချက်ချသွားကြသလဲကျမတို့ပထွေဒေါက်တာရိုင်းလော့ကနာမည်ပြက်ရှိတဲ့လူဆိုတော့ပလေးဘက်ကလည်းတော်တော်လေးကိုစစ်စစ်ဆက်ဆက်စစ်ပါတယ်ဒါပေမဲ့ညီမလေးတည်ရတဲ့အကြောင်းကိုတော့စိတ်ကျေနပ်လောက်အောင်ရှာမတွေ့ကြပါဘူးတကားကိုအတွင်းကပိတ်ထားတဲ့အကြောင်းပရင်ပေါက်တွေမှာလည်းတန်တန်တွေတက်ထားပြီးရှေးတရုတ်ကပရင်တကားတွေတက်ထားတဲ့အကြောင်းကျမအစစ်ခံချက်ထဲမှာပါပါတယ်။နိုင်ငံတွေကိုပလိပတ်ကလည်းတီးခေါက်စစ်ဆေးကြည့်တဲ့အခါကျတော့နိုင်ငံတွေမှာအခေါင်းတို့ဘာလို့မရှိပါဘူး။အုတ်သားကြီးပါပဲ။ကျမ်းပြင်ကိုစစ်ဆေးကြည့်တဲ့အခါကျတော့လည်းထူးထူးခြားခြားမတွေ့ရပါဘူး။မိကိုခေါင်းတိုင်ကတော့ကျဲပါတယ်။ဒါပေမဲ့မိကိုခေါင်းတိုင်ကိုလည်းတန်ချောင်းပုတ်တိုင်တွေနဲ့အသေးပိတ်ထားတာပါ။ဒါကြောင့်ညီမလေးဆုံးတော့ကသူ့အခန်းထဲမှာတယောက်သေးပဲရှိတယ်ဆိုတာသိကြပါဗျ။ဒဏ်ရာတန်ချက်တို့ဘာလို့လဲမတွေ့ရပါဘူး။အစိတ်များကောမတွေ့ရဘူးလား။စေးုံရောက်လို့စစ်ကြည့်တော့အစိတ်လည်းမတွေ့ရပါဘူး။ဒါဖြင့်မင်းညီမလေးကဘာကြောင့်တေးတယ်လို့ထင်တယ်လဲ။ကျမအထင်တော့အကြောက်လွန်ပြီးသွေးလန့်သွားတယ်လို့ပဲထင်ပါတယ်။ဘာကိုကြောက်တယ်လဲဆိုတာကိုတော့မပြောရဘူးပေါ့ရှင်။အဲ့ဒီတော့ကမင်းတို့အိမ်သားတစ်ဝိုက်မှာဂျစ်စီတွေလာပြီးစကန်းချနေတာရှိသလားဟုတ်ကဲ့အမြင်လို့လို့ရှိနေတတ်ပါတယ်ဂျိုးကြီးအပြောက်တွေနဲ့ဂျိုးကြီးလို့ပြောတာဟာဘာကိုပြောတယ်လို့ထင်တယ်လဲညီမလေးဟာသွေးယူသွေးတန်းနဲ့ပြောသွားတာလားလို့တခါတလေကျမတွေးမိတယ်တခါတလေကျတော့လေကွင်းထဲကဂျစ်စီတွေနဲ့များဆိုင်သလားလို့တွေးမိတယ်ရှင်ဂျစ်စီတွေကခေါင်းမှာလက်ကင်ဘွားအပြောက်တွေနဲ့ဆိုတော့ဒီလက်ကင်ဘွားတွေကိုမြင်ရောင်ပြီးများပြောသလားလို့လည်းတွေးမိပါတယ်ရှာလဟ ோம் ကစိတ်မချေနှဟန်ဖြင့်ခေါင်းကိုဖြည်းညှင်းစွာရမ်းနေသည်ပြတနာကတော်တော်လေးနက်တယ်ဗျအင်းမင်းစကားကိုစက်ပါအောင်လေဂျီလိုနဲ့နှစ်နှစ်လောက်ကြာလာခဲ့ပါတယ်ရှင်ကျမအဖို့လည်းခုကျမလက်ထက်မဲ့လူနဲ့မတွေ့ခင်အထိတယောက်သေးပဲတိုင်ပင်ပေါ်တိုင်ပင်ပန်းဆိုလို့လည်းမရှိပါဘူးဒါပေမဲ့လွန်ခဲ့တဲ့တလားလောက်တုန်းကတော့ကျမတို့အသည့်မိတ်ဆွေတွေကအမျိုးသားတယောက်ကကျမကိုလက်ထက်ခွင့်တောင်းလာပါတယ်သူ့နာမည်ကအာမစ်တိတ်ပါစီအာမစ်တိတ်လို့ခေါ်ပါတယ်။ရက်တင်းမြို့နာကကရင်းဝါတာမှာနေတဲ့မစ္စတာအာမစ်တိတ်ရဲ့ဒုတိယသားပါ။ကျမတို့ကိစ္စကိုကျမပထွေးရလဲဘာမှကန့်ကွက်ခြင်းမရှိပါဘူး။ကျမတို့ຫນွေဥပောက်မှာလက်ထပ်ဖို့စီစဉ်ထားပါတယ်။လွန်ခဲ့တဲ့နှစ်ရက်လောက်ကတော့ကျမတို့အိမ်အနောက်ဖက်ဆောင်ကိုပြင်ပါတယ်။ကျမအိတ်တဲ့အိတ်ခန်းနေရန်ကိုဖြိုချလိုက်လို့ကျမလဲညီမလေးရဲ့အခန်းကိုပြောင်းပြီးညီမလေးအိတ်သွားတဲ့ကလေးမှပဲအိတ်ရပါတယ်။စုံတော်ကြီးပဲစဉ်းစားကြည့်ပါရှင်။မနေ့ညကကျမဖြင့်ညီမလေးအချောင်းကိုတွေးရင်ကြောက်လိုက်တာမပြောပါနဲ့တော့အဲ့လိုလည်းမပြောဘူးဒီလိုနေတော့မှညီမလေးကြားတယ်ဆိုရဲလေးချွန်တန်းလို့လို့အတန်းကိုခတ်တဲ့တဲ့ကြားရပါတယ်ဒါနဲ့ကျမလေးအဲ့ရာကထထိုင်ပြီးမီးထွန်းပါတယ်ဒါပေမဲ့အခန်းထဲမှာဘာမှမတွေ့ရပါဘူးဒါနဲ့ကျမလေးမအိတ်တော့ပဲအဝတ်အစားလဲပြီးတညလုံးထိုင်နေပါတယ်မနဲ့လင်းကလည်းနီးရောအိမ်ထဲကအသာထွက်တရဖူထမင်းဆိုင်သားကတောက်ကတ်စည်းကိုခေါ်ဒေတာဟတ်ပူရာကိုလာပြီးယထာစီးလာခဲ့တာပါပဲဆုံတော်ကြီးကိုတွေ့ပြီးဆုံတော်ကြီးရဲ့အကြံဉာဏ်ကိုရလို့ရညာဆိုပြီးဒီကိုတောက်လျှောက်လာခဲ့တာပါပဲ။အင်းမင်းလောက်တာမှန်ပါတယ်လေ။ဒါပေမဲ့မင်းကျုပ်ကိုပြောစရာဒါအကုန်ပဲလား။ဟုတ်ပါတယ်ရှင်။အားလုံးပြောပြပါပြီ။မဟုတ်ဘူးတငယ်မ။မင်းဟာမင်းပထွေးအကြောင်းကိုဖုံးဖုံးဖိဖိပြောသွားတယ်။ရှင်။မဟုတ်ပါဘူးရှင်။ဆုံတော်ကြီးဘာကိုပြောချင်တာပါလဲ။အဖြေပေးသည့်အနေဖြင့်ရှာလော့ဟ ோம் ဒီမိမပြူဤဒူးပေါ်တွင်တင်ထားသည့်လက်ပေါ်တွင်ဝဲနေသောအနက်ရောင်စာနာတက်အင်ဂျီလက်ဖြားကိုလှန်လိုက်၏ဖြူဖွေးသည့်လက်ကောက်ဝက်ပေါ်တွင်လက်ချောင်းလေးချောင်းနှင့်လက်မရာဖြစ်သည့်ညိုညိုမဲမဲအကွက်ကြီး၅ခွက်ကိုတွေ့ရလေ၏မင်းကိုနှိပ်ဆက်ထားတယ်မျက်နာတွင်သွေးရောင်ရှမ်းရာမှအမျိုးသမီးသည်လက်ကောက်ဝက်ကိုအင်ဂျီလက်ဖြင့်ပြန်ဖုံးလိုက်သည်တော်တော်ကြမ်းတဲ့လူပါရှင်
ူကတော့အပါလေးညှက်လိုက်တာပဲ။အတန်ကြာမြတ်တိတ်ဆိတ်နေကြသည့်အတော်အတွင်း၌ရှာလော့ဟ ோம் သည်မေးကိုလက်ဖြင့်ထောက်ခါကြိုးကြိုးကြွတ်ကြွတ်မြည်နေသောမီးလင်းဖိုကိုစူးစိုက်ကြည့်လျက်ရှိလေ၏။"အင်း၊ပြဿနာကတော်တော်နက်နဲနေတယ်ဗျ။ဘလို့ကင်တွေ့ရမယ်ဆိုတာကိုမဆုံးဖြတ်ခင်အသေးစိတ်အချက်အလက်တော်တော်များများကိုသိချင်သေးတယ်။သို့သောကျုပ်တို့မှာအချိန်သိပ်မရှိတော့ဘူးလေ။အကယ်၍ကျုပ်တို့ဒီနေ့စတုတ်မိုရန်ကိုလိုက်လာရင်မင်းပထွေးမသိပဲမင်းတို့အိမ်ကြီးကိုကြည့်လို့ရနိုင်ပါမလားဒီနေ့အရေးကြီးတဲ့ကိစ္စတခုရှိလို့မြို့ထဲကိုသွားမယ်လို့ပြောပါရရှင်တနည်းလို့မြို့ထဲမှာရှိလိမ့်မယ်ထင်ပါတယ်ဒီလိုဆိုရင်အေးအေးဆေးဆေးကြည့်နိုင်ပါပါအိမ်မှာအိမ်ပေါ်အဖွားကြီးတယောက်ရှိပေမဲ့အဖွားကြီးကအသက်လဲကြီးပြီးနားထိုင်နေဆိုတော့သူ့ကိုအိမ်မှာမရှိအောင်ကျွန်မစီစဉ်ထားပါမယ်ဟုတ်ပြီဘယ်နဲ့လဲပြောဝါဆင်လိုက်နိုင်ပါမလားလိုက်ပါဗျာကောင်းပြီဒီလိုဆိုရင်ကျုပ်တို့နှစ်ယောက်လာခဲ့မယ်။မင်းကပြန်ပါလား။မြို့ရင်ရောက်တော့တိတ်ဆကလေးတစ်ခုနှစ်ခုလောက်လောက်ဆရာရှိပါတယ်။ဒါမဲ့စုံတော်ကြီးတို့လာရင်အသင့်ရှိအောင်ကျမ72နာရီယထားနဲ့ပြန်ပါမယ်။ညနေပိုင်းလောက်မှာကျုပ်တို့ကိုစောင့်နေလေ။ကျုပ်လည်းလောက်ဆရာရှိတာကလေးတွေကိုလုတ်ခဲ့ရအောင်မယ်။ကလေးမဒီမှာမနက်စာစားသွားပါလား။တော်ပါပြီရှင်။ကျမမှာသွားဆရာကလေးရှိသေးလို့ပါ။ကျမကိစ္စကိုဖွင့်တိုင်ပင်လိုက်ရတဲ့အတွက်ရင်ထဲမှာတော့တော်တော်လေးကိုပော့သွားပါပြီ။ညနေချရင်စုံတော်ကြီးတို့စောင့်နေပါမယ်မိမပြိုသည်အနက်ရောင်မျက်နှာဖုံးကိုတက်လိုက်ပြီးနောက်အခန်းထဲမှထွက်သွားလေ၏ရှာလော့ဟ ோம் သည်ကလထိုင်နောက်မှီသို့မှီ၍ထိုင်လိုက်ရင်ဘလို့သဘောရတယ်လဲပြိုဝဆင်တော်တော်ကောက်ကောက်ကြစ်ကြစ်ရုပ်ရုပ်မှမှကြံစီထားတဲ့လက္ခဏာပဲဗျကောက်ကြစ်တာရုပ်မှားတာတော့မပြောနဲ့တော့တငယ်မှပြောတဲ့အတိုင်းဆိုရင်နိုင်ရန်တွင်နဲ့ကျမ်းမြင့်တွင်မှအပေါင်းမရှိဘူးတက္ကမကြီးရဲ့ပရင်ပေါက်တွေရဲ့မီကိုခေါင်းတိုင်ရဲကလည်းအပြင်လူဝင်လို့မရဘူးလို့ဆိုရဲ။ဟိုကလေးမကလေးအသေးဆိုးနဲ့တည်သွားတဲ့အချိန်တုန်းကအခန်းထဲမှာတယောက်တည်းရှိနေပုံပဲဗျ။ဒါဖြစ်ရင်ညညမှာကြားရတဲ့လေချွန်တန်နဲ့တေကန်ကြီးမှာကလေးမပြောထားတဲ့စကားတွေကဘာအထိပ်ပဲလဲ။ဒါတော့မစဉ်းစားတတ်ဘူးဗျ။ညညမှာကြားရတဲ့လေချွန်တန်တွေရဲ့သူတို့အိမ်အနီးတစ်ဝိုက်ကွင်းပြင်ထဲမှာဂျစ်ပစီတွေစခန်းချနေတယ်ဆိုတာရဲ့။အဲ့ဒီဂျစ်ပစီတွေနဲ့သူ့ပထွေးနဲ့အဆက်အသွယ်ရှိတယ်ဆိုတဲ့အချက်ရဲ့တခါသူ့ပထွေးဟာသူ့သမီးလက်ထက်တာကိုဟန့်တားခြင်းတယ်ဆိုတဲ့အချက်ရဲ့အပြောက်အပြောက်နဲ့ကြိုးကြီးလို့ပြောထားတဲ့စကားရဲ့တန်တိုင်းတတိုင်းပြုတ်ကြလို့မြည်တဲ့အတန်ကိုကြားရတယ်ဆိုတဲ့ခုနကတငယ်မရဲ့စကားရဲ့ဒါတွေအားလုံးကိုပေါင်းပြီးစဉ်းစားရလိမ့်မယ်ဗျပြဿနာကိုကင်တွယ်ဖြေရှင်းတော့မယ်ဆိုရင်ဒီအချက်တွေပေါ်မှာပဲမူတည်ပြီးကင်တွယ်ရလိမ့်မယ်ထင်တယ်နေစမောင်ဂျစ်ပစီတွေနဲ့ပါဆိုင်လို့လဲဒါတော့မသိသေးဘူးလေကျွန်တော်ကတော့ဒီတွေးလုံးကိုတိတ်လက်မခံကျင်သေးဘူးဗျကျုပ်လည်းဒီအတိုင်းပါပဲဒါကြောင့်ကျုပ်တို့ဒီနေ့စတုတ်မိုရန်ကိုသွားကြည့်ဖို့လုပ်နေရတာပေါ့ဒီတွေးလုံးတွေဟာလွဲနေမလားသို့မဟုတ်ဒီတွေးလုံးတွေအတိုင်းလိုက်ရင်အဖြစ်ထွက်မလားဆိုတာစမ်းကြည့်ခြင်းနဲ့ဗျအလိုဘယ်နဲ့ဟာလဲပြုတ်ကျွန်တော်တို့အခန်းတကားသည်ဖြုံးကနေပွင့်လာကကိုလုံးကိုတဲ့ကြီးမားတုတ်ခိုင်သည့်လူကြီးတယောက်အခန်းဝတွင်ပေါ်လာသဖြင့်ရှာလော့ဟ ோம் ကလှုပ်ခနဲအော်လိုက်ခြင်းဖြစ်၏ထိုလူကြီးမှာတောအဝက်အစားတဝက်ဆရာဝန်တို့ဝတ်လေရှိသောအဝက်အစားတဝက်ဝတ်ဆင်ထားလေ၏ခေါင်းတွင် top hat ခေါ်အုတ်ထုပ်မြင့်မြင့်ကြီးကိုစောင်းထားပြီး frock coat ခေါ်အင်ဂျီရှေ့ကြီးကိုဝတ်ခါဒူးစစ်အထိရှည်သည့်ဖနက်ရှေ့ကြီးကိုစီးလျက်လက်တွင်ဟန်တိန်တုတ်တချောင်းကိုဝှေ့ယမ်းကင်ထားလေ၏ထိုလူကြီး၏အရက်မောင်းမှာအလွန်မြင့်ရကသူ့အုတ်ထုပ်မှာတကားပေါင်နှင့်ထိရန်တဲတဲကလေးမျှသာလိုရောလျက်ကိုလုံးကြီးမှလည်းတကားပေါက်တစ်ခုလုံးပြည့်သွားသည်ဟုပင်ထင်ရပေ၏ထိုလူကြီးသည်အရေးအကြောင်းတို့အစင်းစင်းထင်ကနေလောင်ထားသဖြင့်ဝါမွဲမွဲဖြစ်လျက်စိုးသွမ်းဟော့ရမ်းသောဒုစရိုက်အပေါင်းတို့၏ပြယုတ်တစ်ဖွဲဖြစ်နေသည့်မျက်နှာကြီးဖြင့်ကျွန်ုပ်တို့နှစ်ယောက်ကိုတလဲစီကြည့်လေ၏ခြိုင်ဝင်နေသောမျက်တွင်းနက်နက်များမျက်ထောင်ကြီးကြီးများနှင့်အသားမပါအယိုးချီးသာရှိသည်ဟုထင်ရသောနှစ်ယောက်ကောက်ကောက်ကြီးတို့ကြောင့်ထိုလူကြီးမှရက်ဆက်ကြမ်းကြုတ်၍မြင်မြင်သမျှကိုထိုးတုတ်တက်သောตาရဲ့ငှက်အိုကြီးတစ်ကောင်နှင့်တူလျက်ရှိလေ၏ရှာလော့ဟ ோம் ဆိုတာဘာတူလဲပြောစမ်းဟုတ်တစေတရေနှင့်တူသည့်ထိုးလူကြီးကမေး၏ကျွန်တော်ပါခင်ဗျမိတ်ဆွေကြီးကကောဘသူများပါလိမ့်ကျုပ်ကဒေါက်တာဂရိုင်းစပီရိုင်းလော့စတုတ်မိုရန်ကဩဟုတ်ကဲ့ဒေါက်တာကြီးထိုင်ပါအောင်ခင်ဗျထိုင်စရာမလိုပါဘူးဒီကုန်ကျုပ်သမီးလာသွားတယ်ကျုပ်သူ့နောက်ကနောက်ရောင်ခံလိုက်ကြည့်နေတာခမရကိုဘာတွေပြောသွားတာလဲဒီနှစ်ထဲမှာစောင်းဝင်တာတော်တော်စောတယ်နော်ခမရကိုဘာပြောသွားတယ်လို့ကြုံမေးနေတယ်ဗျ
ထိုလူကြီးကဒေါသတကြီးဖြင့်អော်ဤရှာလော့ဟ ோம் ကအင်ဂျူရီမပြတ်ပဲဒါပေမဲ့တစ္ဆက်ပန်းတွေကတော့ဒီနှစ်အပွင့်တော်တော်လိုက်တယ်လို့ကြားရတယ်ခင်ဗျဟဲ့လူကျုပ်ကဘာရီးရီးရလုံနေတာလဲဟုတ်ဆိုကရှေ့သို့တလန်းတိုးလာပြီးနောက်ဟန်တိန်တုတ်ကြီးကိုဝှေ့ရန်လျက်ခမည်းအကြောင်းကိုကျုပ်ကြားမှုတယ်လူရှုပ်ရှာလော့ဟ ோம் ရှာလော့ဟ ோம் ကပြုံးလိုက်ဤလူတော်ရှာလော့ဟ ோம் ပါခင်ဗျရှာလော့ဟ ோம் ကသွားကိုဖြဲ၍ရှိသည်စကော့တလန်ရဲ့စုံတောင်းဆုပ်ရှာလော့ဟ ோம் ရှာလော့ဟ ோம் ကအတန်ထွက်၍အားရပါးရရှိရင်မိတ်ဆွေကြီးရဲ့စကားတွေကဖြင့်တော်တော်လေးစိတ်ဝင်စားစရာပါပဲဗျာထွက်သွားရင်သာတကားလေးကိုပြန်စီခဲ့ပါလေတိုက်တော့အေးလွန်းလို့မသွားသေးဘူးကျုပ်ပြောစရာရှိတော့ကိုပြောရအောင်မယ်ကျုပ်ကိစ္စကိုရှုပ်ရဲရင်ဝင်ရှုပ်ကြည့်ပေါ့ဟိုကောင်မလေးဒီကိုလာသွားတယ်ဆိုတာကျုပ်သိတယ်ကျုပ်နောက်ရောက်ခံလိုက်ကြည့်နေလားကျုပ်ကမိုက်ရင်သူများထက်မိုက်တယ်ကြည်စမ်းဒီမှာလူကြီးသည်ရှေ့သို့လျင်မြန်စွာတိုးလာကမီးစွာသည့်တန်ထုပ်ကြီးကိုကောက်ယူပြီးညိုမဲသည့်လက်ကြီးနှစ်ဖက်ဖြင့်ကွေးပြလိုက်သည်ဒီလိုကွေးမသွားချင်ကြည့်ရှောင်ဒါပဲလူကြီးသည်ဟိန်ဟောက်ကမီးစွာသည့်တန်ထုပ်ကြီးကိုမီးဖို့ပေါ်သို့ပြစ်တင်ပြီးနောက်တုံးတုံးခြေတံပေးကအခန်းထဲမှထွက်သွားလေ၏ရှာလော့ဟ ோம் ကရီလျက်အင်းလူကတော့တော်တော်ချစ်စရာကောင်းတဲ့လူပဲဗျကျုပ်ကသူ့လောက်တော့ပလမကောင်းပါဘူးဒါပေမဲ့ကျုပ်လည်းသူ့လောက်တော့လုံနိုင်တယ်ဆိုတာပြလိုက်စမ်းချင်တဲ့ဗျာဟုတ်ပြောကမိမွေသည့်တန်ထုပ်ကြီးကိုကောက်ယူပြီးနောက်ဆက်ခနဲဆွဲဖြောင့်ပြလိုက်လေဤတော်တော်နောက်တဲ့လူဗျာကြံကြံစီစီကျုပ်ကိုစကော့တလန်ရက်ကစုံထောင်းထဲမှာတွားပြီးနှိုင်းပလေတယ်သူကချင်းချောက်လေးလေးကျုပ်အဖို့တော့ဒီအမှုကိုလိုက်ရတာပိုပြီးစိတ်အားထက်သန်လေးလေးပေါ့ဗျာသို့တော်လေဒီငနေကြီးနောက်ရောက်ခံလိုက်လာတဲ့အတွက်ကျုပ်တို့တငယ်မလေးဒုက္ခရောက်တာတော့မခံနိုင်ဘူး။ကဲဝါစင်ကြီးမနက်စာလေးပါလေးစားကြအောင်ဆိုရဲ့စားပြီးရင်ဆရာဝန်များအသင်းတိုက်ကိုတွားရအောင်မယ်။ဒီအမှုမှာကျုပ်တို့အတွက်အကူအညီဖြစ်မဲ့အချက်အလက်ကလေးတွေတော့ရကောင်းပါရဲ့။အပြင်မှရှာလော့ဟ ோம் ပြန်လာသည့်အခါတွင်9နာရီထိုးကနေလေပြီ။သူ့လက်ထဲတွင်ကနန်းများနှင့်မှတ်စုများရေးမှတ်ထားသည့်အပြာရောင်စာရွက်တရွက်ကိုကင်ထားလေ၏။ကလေးမကလေးတွေရဲ့တည်သွားတဲ့အမေရေးခဲ့တဲ့တည်တန်းစာကိုတွေ့ခဲ့ပြီဗျဒီအမှုကိုရှင်းဖို့တည်တန်းစာထဲမှာပါတဲ့ပစ္စည်းတွေရဲ့ကာလတန်ဖိုးကိုလိုက်ရှာရသေးတယ်ကလေးမလေးရဲ့အမေဆုံးတုံးကတစ်နှစ်တစ်နှစ်ရတဲ့ဝင်ငွေဟာပေါင်1100လောက်ရှိတယ်ဗျခုတော့တီးနှံဈေးတွေကျနေတဲ့အတွက်ဝင်ငွေဟာတစ်နှစ်ကိုပေါင်850ထက်မပိုတော့ဘူးသမီးလေးတွေလက်ထက်တဲ့အချိန်ကျရင်တယောက်ကိုပေါင်250စီပေးရမယ်လို့တည်တန်းစာမှာပါတယ်ဗျဒီတော့ဒီတငယ်မကလေးနှစ်ယောက်စလုံးလက်ထက်သွားရင်ဒီငနေကြီးအဖို့တစ်နှစ်တစ်နှစ်တိတ်ရတော့မှာမဟုတ်ဘူးတယောက်လက်ထက်သွားတယ်ဆိုရင်တောင်သူ့အဖို့တော်တော်ထိခိုက်လာပြီဒီတော့ဒီငနေကြီးဟာဒီကလေးမနှစ်ယောက်လက်ထက်မဲ့ကိစ္စကိုဖြစ်တဲ့နည်းနဲ့အနောက်အရှက်ပေးမယ်ဆိုတာထင်ထင်ရှားရှားသိလာခဲ့ရတယ်ဗျဒီနေ့မနက်ကြုတ်ထွက်ပြီးစုံစမ်းလိုက်တာဟာတော်တော်လေးအကျိုးရှိတယ်ကဲဝါစင်ဒီကိစ္စကိုကြုတ်စိတ်ဝင်စားနေတယ်ဆိုတာငနေကြီးသိသွားတော့တိတ်အချိန်ဆွဲနေလို့မဖြစ်ဘူးဗျခမည်းအစင်းနဲ့ဖြစ်ရင်ယထာတစဉ်ခေါ်ပြီးဝါဒလူပူရာကြီးကိုခတ်တုတ်တုတ်ကလေးတွားကြမှာဖြစ်မယ်လို့လိုမယ်မယ်ခမည်းခြောက်လုံးပြူကလေးလေးအိတ်ထဲထည့်လာခဲ့ဗျာမီးစွားတဲ့တန်ထုပ်ကြီးကိုတော့ကွေးပြနိုင်တဲ့လူတယောက်ကိုအဲလီနံပါတ်2တနတ်နဲ့ညင်းချက်ထုတ်ရမှာပေါ့ဗျာဩပြီးတော့တပုတ်တန်လေးတစ်ချောင်းလောက်လည်းဆွဲခဲ့ပြုဝါဒလူပူရာကြီးတို့ရောက်တဲ့အခါတွင်ကျွန်တို့တို့သည်လေတာဟတ်တို့ထွက်မြေဆဲဆဲယထာတစဉ်ကိုအခန့်အသင့်တွေ့ရသဖြင့်ထိုယထာဖြင့်လိုက်လာခဲ့ကြလေ၏လေသာဟတ်ပူရာထမင်းဆိုင်အနီးတွင်ရှိသည့်ယထာတစင်းဖြင့်လှပသောစာရင်းနှင့်လမ်းကလေးများတစ်လျှောက်တွင်လေးငါးမိုင်ခန့်မောင်းခဲ့ကြသည်ထိုနေ့မှရာသီဥတုကောင်းမွန်သားရာကြည်လင်လျက်ရှိပြီးနေရောင်ထွန်းလင်းလျက်ရှိကသုံးမွေးလုံးများကဲ့သို့သောတိမ်တိုင်များသည့်ကောင်းကင်တွင်ရွေလျားလျက်ရှိကြ၏သစ်ပင်များနှင့်ခြံစည်းရိုးများရှိခြုံငယ်များမှရွက်နုတို့ဝေလျက်ရှိပြီးလေသည်ဆူဆူသည့်မြေသင်းနှံဖြင့်မှွေးလျက်ရှိပေ၏နွေဦးဤလှပတင့်တယ်ပုံနှင့်ကျွန်တော်တို့လာရောက်ရသောကိစ္စဤဆိုးရွားကြောက်မက်ဖွယ်ကောင်းပုံတို့သည်တောင်နှင့်မြောက်ပမာဖီလာဆန့်ကျင်လျက်ရှိသည်ဟုကျွန်ုပ်စိတ်တွင်တွေးမိပေသေး၏ရှာလော့ဟ ோம் မှာနက်နဲစွာတွေးတောစဉ်းစားလာဟန်ဖြင့်လက်နှစ်ဖက်ကိုပိုက်ကာခေါင်းကိုငိုက်ဆိုက်ချလျက်အမိုးပတ်လက်ရထားကလေးဤရှေ့ကန်းတွင်လိုက်ပါလာလေ၏တို့ရတွင်ရှာလော့ဟ ோம் သည်ရုတ်တရက်လှုပ်ရှားလာကကျွန်တော်၏ပခုံးကိုလှမ်းပုတ်လိုက်ရင်ကြည်စမ်းမြို့ဟုတ်ဆိုကကွင်းပြင်ဘက်သို့လက်ညှိုးထိုးပြလေ၏တောင်ကုန်းစင်ကြီးလျှောတလျှောက်တွင်သ
သားများအလုံးကာယံထားသည့်ဥယျံတစ်ခုကိုမြင်ရလေ၏ထိုဥယျံသည်စင်ကြီးလျှောတန်းရှိရာမှဂုံးထိပ်အထိကျယ်ပြန့်ပြီးလျင်ဂုံးထိပ်သို့ရောက်သောအခါ၌မဲမှောင်သောတစ်ပင်အုံများနှင့်ရောနှောပေါင်းဆက်သွားလေ၏အလွန်အိုမင်းသောအိမ်ကြီးတစ်ဆောင်၏အမိုးမြင့်မြင့်များနှင့်မိန်းကိုရောင်အမိုးများသည်တစ်ကိုင်းများကြားမှပြူထွက်နေလေ၏စတုတ်မိုရန်အိမ်ကြီးလားဟုတ်တယ်ခမဒေါက်တာရိုင်းလော့ရဲ့အိမ်ကြီးဟုတ်ယထာသမားကပြောသည်ဟိုဘက်မှာလည်းအဆောက်အအုံတချို့ပါလားကျုပ်တို့သွားမှအဲ့ဒီကိုသွားရမှာထင်တယ်ဟုတ်ရှာလော့ဟ ோம் ကပြောလေ၏ယထာသမားကလက်ဝဲဘက်တွင်မြင်ရသည့်အိမ်မိုးများကိုညွှန်ပြကအဲ့လားရွာလေးအင်ကြီးကိုသွားခြင်းရင်တော့ဒီခြံစည်းရိုးကလေးကိုကြော်ပြီးကွင်းထဲကလူသွားလမ်းလေးအတန်းလိုက်သွားရင်ပိုနီးတယ်ခမ။ဟော့ဟိုအမျိုးသမီးရှောက်လာတဲ့လမ်းပေါ့။ရှာလော့ဟ ோம் ကမျက်စိကိုလက်ဝါးဖြင့်ကာ၍ကြည့်လိုက်ပြီနော်။အမျိုးသမီးကမစ္စတုန်းနာဆိုတဲ့တငယ်မလေးတင်တယ်။အေးမင်းပြောတဲ့လမ်းအတိုင်းသွားတာကပိုကောင်းမယ်ထင်တယ်။ကျွန်ုပ်တို့သည်ယထာကလေးပေါ်မှဆင်းခဲ့ကြပြီလျင်ယထာကရှင်းပေးလိုက်ကြ၏။မြင်းယထာကလေးသည်လာခဲ့သည့်လမ်းအတိုင်းဒေတာဟက်ပူရာယုံဘက်သို့ပြန်မောင်းသွားလေ၏။တစ်သားတန်းစီယိုကလေးကိုကြော်ရင်ရှာလော့ဟ ோம் ကကျုပ်တွေးမိတာပဲ။ယထာသမားကကျုပ်တို့ကိုအိမ်ပြင်ဖို့လာကြည့်တဲ့ဘီတုကသို့မဟုတ်အလုတ်ကိစ္စတစ်ခုခုနဲ့လာတဲ့လူလို့ထင်မှာပဲလို့။မင်္ဂလာညနေခင်းမှာမစ္စတုန်းနာကျုပ်တို့ဂရိပေးထားတဲ့အတိုင်းလာတယ်နော်။နနက်ပိုင်းကကျွန်တို့ထံသို့ရောက်လာခဲ့သည့်မင်းမပြိုသည်ရှင်ပြသောမျက်နာကိုဆောင်လျက်ကျွန်ုပ်တို့ကိုကြိုဆိုရန်ခတ်တုတ်တုတ်လျှောက်လာ၏ကျွန်ုပ်တို့လက်ကိုအားရဝမ်းသာဆွဲရန်နှုတ်ဆက်ရင်ဝမ်းသာလိုက်တာရှင်အားလုံးအဆင်ပြေတယ်ရှင်ဒေါက်တာရိုင်းလော့မရှိဘူးမနေ့ကတည်းကမြို့ထဲထွက်သွားတာညနေလောက်ကျမှပြန်ရောက်မယ်ထင်တယ်ဒေါက်တာရိုင်းလော့နဲ့ကျုပ်တို့နဲ့တွေ့ခဲ့ပြီဗျဟုတ်ဆိုကရှာလော့ဟ ோம் ကဒေါက်တာရိုင်းလော့ရောက်လာပုံကိုအတူချုပ်၍ပြောပြလေ၏မစ္စတုန်းနာမှာရှာလော့ဟ ோம் ၏စကားကိုကြားသည့်အခါတွင်ညနာဖြူပဲဖြူရော်ဖြစ်လျက်ရှိလေ၏ဖះရေဒါဖြင့်ကျမနောက်ကိုနောက်ရောက်ခံလိုက်လာတယ်ပေါ့လိုက်ပုံရတယ်ကျမပထွေးဟာတိတ်ပါတဲ့လူကြီးရှင်သူမသိအောင်ဘာမှလုပ်လို့မရဘူးပြန်လာရင်ဘာများပြောအောင်လည်းမသိဘူးသူ့ကိုယ်သူအကာအကွယ်ယူမှာပေါ့သူ့ထက်ပါတဲ့လူတယောက်သူ့နောက်မှာလိုက်နေတယ်ဆိုတာသူလည်းသိကျင်သိမှာပါလေဒီနေ့ညကျတော့ပော့ခတ်ပြီးလုံချုံအောင်နေရလိမ့်မယ်နော်သူကကျန်းလာတယ်ဆိုရင်တော့မင်းကိုဟာရိုးမှာရှိတဲ့မင်းအတော်စီကိုလိုက်ပို့ပေးမယ်။ကဲအချိန်တိတ်မရှိဘူးဗျ။ရသည်မအချိန်ကလေးအတွင်းမှာကျုပ်တို့ကြည့်ရမယ့်အခန်းတွေကိုရှောက်ကြည့်ခြင်း ਨੇ ။အိမ်ကြီးမှာမိခိုးရောင်ဖြစ်၍ကြောက်တုံးများတွင်ရေညှိများတက်လျက်ရှိပြီးဘေးအဆောင်နှစ်ဖက်သည်ကနန်းလက်မကြီးနှစ်ချောင်းတစ်ဖွဲဘေးသို့ပြန့်ကားထွက်လျက်ရှိ၏။အဆောင်တစ်ဖက်ရှိပတင်းပေါက်များမှာကျိုးပဲ့ပျက်စီးလျက်ရှိပြီးအချို့ကိုတစ်သားများရိုက်၍ပိတ်ထား၏။အမိုးမှာလည်းအချို့နေရာများတွင်ပြိုကျလူစဲဖြစ်နေလေပြီ။အိမ်ကြီး၏မျက်နှာစာမှာအတန်ငယ်ပြင်ဆင်ထားဟန်ရှိပြီးညာဘက်အဆောင်မှာအခြားနေရာများနှင့်နှိုင်းယှဉ်လျင်တစ်လွန်လျက်ရှိသည့်ပြင်ပတင်းပေါက်များတွင်ခန်းစည်းများတက်ထားခြင်းထိုနေရာတစ်ဝိုက်မှမိခိုးထွက်နေခြင်းကိုထောက်၍ထိုအပိုင်းတွင်လူနေကြောင်းသိသာနိုင်ပေ၏။အဆုံးဘက်တွင်နယံတွင်ညမ်းများဆင်ထားသောကြောက်တုံးအပိုင်းအဆများကိုမြင်ရသည့်အတွက်ပြင်ဆင်နေဟန်ရှိသည့်တိုင်ကျွန်တို့ရောက်သွားသည့်အချိန်တွင်မူအလုတ်သမားများကိုမတွေ့ရချေ။ရှာလော့ဟ ோம் သည်ပေါင်းမြတ်တို့ထနေသည့်မြက်ခင်းတစ်လျှောက်တွင်ခောက်တုံခောက်ပြန်လျှောက်သွားရင်းပတင်းပေါက်များကိုအသေးအချာလေ့လာကြည့်ရှုလျက်ရှိလေ၏။ဒီဘက်အခန်းကမင်းအခန်းနော်။အလဲခန်းကတော့မင်းညမလေးအိတ်တဲ့အခန်း။အိမ်မကြီးနဲ့ကပ်နေတဲ့အစွန်ဆုံးအခန်းကဒေါက်တာရိုင်းလော့အိတ်တဲ့အခန်း။ဟုတ်စား။ဟုတ်ပါရဲ့ရှင်။ဒါပေမဲ့ခုကျမအလဲခန်းမှာအိတ်ပါတယ်။အိမ်ကိုပြင်နေတယ်ထင်တယ်။ဒါပေမဲ့ဟော့ဟိုအစွန်ဆုံးညမ်းတွေဆင်ထားတဲ့နေရန်ကဒီလောက်အရေးတကြီးပြင်ဖို့မလိုသေးဘူးထင်တယ်ဗျ။အရေးတကြီးတော့မလိုသေးပါဘူးရှင်။ကျမကိုအခန်းရွှေ့အိတ်စေချင်လို့ပြင်တာများလားမှမသိတာ။အင်းစဉ်းစားစရာပေါ့လေ။ဒီအဆောင်ရဲ့အတွင်းဘက်မှာရှိတဲ့ဇင်းကြံလန်းကမင်းတို့သုံးခန်းလုံးကနေပြီးထွက်လို့ရတယ်နော်။အတွင်းဘက်မှာပတင်းပေါက်တွေလည်းရှိတယ်မဟုတ်လား။ဟုတ်ကဲ့ရှိပါတယ်ရှင်။ဒါပေမဲ့ပတင်းပေါက်တွေကတေးသေးကလေးတွေပါလူတော်ဝင်လို့မရပါဘူးမင်းတို့နှစ်ခန်းလုံးကညကြရဲ့မင်းတို့ချပြီးအိတ်ကြတယ်ဆိုတော့အပြင်ဘက်ကတော့ဝင်လို့ရနိုင်မှာမဟုတ်ဘူးကဲမင်းအခန်းထဲကိုလိုက်ပြပြီးပတင်းပေါက်တွေပြစမ်းမအောင်ကွယ်မစ္စတုန်းနာကကျွန်တို့တို့ကိုလိုက်ပြ၏ရှာလော့ဟ ோம் သည်ပတင်းပေါက်များကိုသေချာစွာလေ့လာပြီးနောက်ပတင်းပေါက်တရုတ်ကတ်တကားများကိုဖွင့်ရန်ဤအမျိုးမျိုးဖြင့်စူးစမ်းကြည့်တော်လဲအောင်မြင်ခြင်းမရှိချေ
ပရင်ပေါက်တရုတ်ကတကရွက်များကိုဓာဖြင့်ကော်၍ဖွင့်ရမှာလဲအရွက်များမှစီလျက်ရှိသဖြင့်ဓာတပြားပင်မဝင်နိုင်ချေထို့နောက်ရှာလော့ဟ ோம் သည်မှန်ဘလူးကိုထုတ်ကာပရင်တွင်တက်ထားသည့်ပတ်တာများကိုစစ်ဆေးခြင်းပြုပြန်သည်ပတ်တာများမှာအလွန်ကောင်းသည့်တန်မဏိပတ်တာများဖြစ်ပြီးအုတ်နေရန်တဲတွင်မြှုပ်၍ထားသည့်အတွက်အားကုန်ဆွဲဖြုတ်လှုပ်ကြည့်သည့်တိုင်တုတ်တုတ်များမလှုပ်ချေရှာလော့ဟ ோம் သည်စိတ်ရှုပ်ဟန်ဖြင့်မေးကိုပုတ်လိုက်လျက်ကျုပ်တွေးလုံးမှာဟာခွက်ကလေးတွေတော့တွေးရပြီဗျအထဲကမင်းထုတ်ချထားတယ်ဆိုရင်ဒီတရုတ်ကတကားတွေကိုဘလို့လုံးမှဖွင့်လို့ရမှာမဟုတ်ဘူးအေးလေအတွင်းဘက်ဝင်ကြည့်ရင်အပြေများပေါ်မလားမသိဘူးကြည့်ကြသေးတာပေါ့ဘေးတကားပေါက်ကလေးတစ်ခုမှထွက်လိုက်တဲ့အခါတွင်ကျွန်ုပ်တို့သည်သုံးကန်းလုံးတို့သွားနိုင်သောဆေးပြူတုတ်ထားသည့်စင်ကြံလမ်းဘက်သို့ရောက်သွားကြလေ၏ရှာလော့ဟ ோம் ကတတိယအခန်းကိုမကြည့်လို့ဟုဆိုသဖြင့်ယခင်ကသူညမအခန်းဖြစ်ပြီးယခုမစ္စတုန်းနာအိတ်ဒီအခန်းသို့လာခဲ့ကြလေ၏အခန်းမှာတတ်တတ်ရရအခန်းကလေးဖြစ်ပြီးမျက်နှာချက်နှိမ့်နှိမ့်တက်ဆင်ထားကရှီတော်အင်ကြီးများထုံးစံအတိုင်းမီလင်းဖိုကြီးတဖိုပါထားရှိသောအခန်းဖြစ်၏အခန်းထောင်တွင်တပြေးရောင်ဘီရိုတစ်လုံးရှိပြီးတစ်ဖက်ထောင်တွင်ဆေးဖြူတုပ်တစ်သားဂရင်တစ်လုံးနှင့်ပရင်ပေါက်၏လက်ဝဲဘက်တွင်မှန်တင်ကုန်တစ်လုံးရှိ၏အခန်းထဲတွင်ပရိဘောဂဆို၍ထိုးပစ္စည်းများအပြင်အခန်းအလယ်ကောင်တွင်ခင်းထားသည့်ဝီလီတန်ကော်ဇောတစ်ချက်နှင့်ကျင်းကလထိုင်ငယ်ကလေးနှလုံးမျှသာရှိလေ၏။နေရန်တွင်ကာထားသည့်တစ်သားများမှာအညိုရောင်ဝတ်တစ်ချသားများဖြစ်ပြီးအချို့နေရာများတွင်ချစားထားလျက်ရှိသည်ကိုတွေ့ရ၏။နေရန်ဝတ်တစ်ချသားများမှာဆွေးမြေ့ကအယောင်မှိန်နေပြီဖြစ်သည့်အတွက်မူလအင်ကြီးစောက်စင်ကလေးကပါလာသည့်နေရန်များဖြစ်လေမည်ဟုယူဆရပေ၏။ရှာလဟ ோம் သည်ကျင်းကလထိုင်တစ်လုံးကိုအခန်းထောင်သို့ဆွဲယူကငိန်သက်စွာထိုင်လျက်ရှိရမှာအခန်းပတ်ပတ်လေကို၎င်းကျမ်းပြင်နှင့်မျက်နှာချက်ကို၎င်းအသေးအချာကြည့်ရှုလျက်ရှိလေ၏အတန်ကြာလျင်ရှာလော့ဟ ோம் သည်ခေါင်းအုံးပေါ်တွင်အဖျားပပွားကျလျက်ရှိပြီးအိယာဘေးတွင်တွဲလောင်းကျနေသည့်ခေါင်းလောင်းဆွဲသောကျိုးခတ်တုတ်တုတ်တစ်ချောင်းကိုညွန်ပြကာဒီခေါင်းလောင်းကျိုးကဘယ်ကိုသွားလာလဲအိမ်ဖော်အပွားကြီးအခန်းထဲဆက်ထားတာပါဒီပြင်ပစ္စည်းတွေနဲ့စာရင်ဒီခေါင်းလောင်းကျိုးကအစ်စ်ကြီးရှိသေးတာပဲဟုတ်ကဲ့တတ်တာမကြသေးပါဘူးရှင်နှစ်နှစ်လောက်ပဲရှိပါအောင်မယ်မင်းညီမလေးကအတက်ခိုင်းတာထင်တယ်မဟုတ်ပါဘူးရှင်ညီမလေးတုံးတာတခါမှမတွေ့ဘူးပေါ့ကျမတို့ညီမဟာလှုပ်ဆရာရှင်အဖွားကြီးကိုခိုင်းမနေပါဘူးကိုဘသာကိုထလှုပ်လိုက်ကြတာပါပဲဟုတ်တာပေါ့တကယ်တော့ဒီနေရာမှာတလောက်ကောင်းတဲ့ခေါင်းလောင်းကျိုးတက်ဖို့မလိုပါဘူးခဏနေကြအောင်နော်ကျုပ်ဟောဒီကျမ်းပြင်ကိုတည်တည်ချာချာကြည့်လိုက်အောင်မယ်ရှာလော့ဟ ோம் သည်လက်တွင်မှန်ဘလူးကိုကန်ကာကျမ်းပြင်တွင်ဝင်းရမှောက်လိုက်ပြီးရှေ့တိုးနောက်ငယ်ရွေရှားရင်းကျမ်းပြင်မှအကွဲရများကိုတေချာစွာကြည့်ရှုစစ်ဆေးလျက်ရှိလေ၏ထို့နောက်နေရန်တွင်ကာထားသည့်တစ်သားပြားများကိုလည်းထိုနည်းတူတေချာစွာကြည့်ရှုစစ်ဆေးပြန်သည်တဖန်အိယာစီတို့သွားကဂရင်ကိုအတန်ကြာမျှစိုက်ကြည့်လျက်ရှိပြီးနောက်ဂရင်ဘေးမှနေရန်ကိုအထက်အောက်အပြန်ပြန်အလန့်လန့်ကြည့်ရှုလျက်ရှိလေ၏နောက်ဆုံးတွင်ခေါင်းလောင်းကျိုးကိုကောက်ကင်လိုက်ပြီးခက်ဆက်ဆက်စောင့်ဆွဲလိုက်သည်ဘာနဲ့လဲခေါင်းလောင်းလည်းမရှိပါလားမမြင်ဘူးလားမမြည်ပေါင်ဗျာဝါယာကျိုးနဲ့တောင်ဆက်မထားဘူးဆွဲလိုက်တာပေါ့ပေါ့လေအင်းစိတ်ဝင်စားစရာပဲကြည်စမ်းခေါင်းလောင်းကျိုးကလေဝင်ပေါက်ကလေးအထက်မှာတက်ထားတဲ့ဂျိတ်ကလေးတစ်ခုနဲ့ဆက်ထားတယ်ဟုတ်ပါရှင်တော်တော်ဆန်းတာပဲကျမဖြစ်ခုမှပဲကြည့်မိတော့တယ်တော်တော်ဆန်းတယ်ဗျဒီအခန်းမှာတော်တော်ကလေးထူးခြားတဲ့အချက်နှစ်ချက်လောက်ရှိတယ်ဥပမာအားဖြင့်ဒီတိုက်ကိုစောက်တဲ့လက်သမားဟာဘာဖြစ်လို့လေဝင်ပေါက်ကိုအပြင်ဘက်မှာမထားဘဲအခြားအခန်းဘက်ကိုဖောက်ထားရသလဲ။ဒါတော့ခက်ခက်ခက်ခဲဖောက်ရမယ်အတူတူအပြင်ဘက်ကိုဖောက်ပါလား။ဒီအပေါက်ကိုဖောက်တာကတိတ်တော့မကြသေးပါဘူးရှင်။ခေါင်းလောင်းကျိုးတက်တဲ့အချိန်လောက်ကမဟုတ်လား။ဟုတ်ရှာလော့ဟ ோம் ကမေး၏။ဟုတ်ပါတယ်။အဲ့ဒီအချိန်လောက်တုန်းကအင်ကိုနည်းနည်းပါးပါးပြင်ပါတယ်။တော်တော်လေးတော့စိတ်ဝင်စားစရာကောင်းနေပြီဗျ။ခေါင်းလောင်းကျိုးရဲ့အခန်းနှစ်ခန်းကြားမှာဖောက်ထားတဲ့လေဝင်ပေါက်ရဲ့တမျိုးတော့တမျိုးပဲ။ကဲတကယ်မကျုပ်တို့ဟိုဘက်ခန်းကိုဝင်ကြည့်ချင်တယ်။ဒေါက်တာရိုင်းလော့၏အခန်းမှာသမီးများအခန်းထက်ကျဲတော်လဲပစ္စည်းများများဆဆမရှိချေ။ကင့်ကော့အိတ်စင်တစ်လုံး၊စိတ်ဆောက်အုပ်များတင်ထားသည့်ဆောက်အုပ်စင်ကလေးတစ်လုံး၊အိယာအနီးတွင်လက်တင်ကလထိုင်တစ်လုံး၊နေရန်တွင်ကတ်ထားသည့်တစ်သားကလထိုင်ကျန်းတစ်လုံး၊ဇပွဲဝိုင်းတစ်လုံးနှင့်တန်မဏိမီးကန်တစ်တာကြီးတစ်လုံးတို့သာရှိ၏။ရှာလော့ဟ ோம் သည်ထိုပစ္စည်းများအနည်းတို့သွားကတခုစီကိုစိတ်ပါဝင်စားစွာကြည့်ရှုလျက်ရှိလေ၏ဒီအထဲကဘာတွေလဲ
Sherlock Holmes ကတမ်မနီမီဂန်တစ်တာကိုလက်ဖြင့်ခောက်၍မေးလိုက်၏ကျမပထွေးရဲ့အလုံးကိစ္စနဲ့ပတ်သက်တဲ့စာရွက်စာရမ်းတွေပါ။အော်ဒါဖြင့်အထဲကပစ္စည်းတွေကိုမမြင်ဘူးတဲ့ပေါ့တခါပဲမြင်မှုတာပါဒါကလည်းကြာပါပြီကျမသိသလောက်တော့အထဲမှာစာရွက်စာရမ်းတွေကြီးပါပဲအထဲမှာကြောင်တို့ပါလို့မရှိပါဘူးနော်မရှိပါဘူးရှင်ကြံကြံဖန်ဖန်ဒါဖြင့်ဒါကဘာလို့တာလဲရှာလော့ဟ ோம் ဒီမိခင်တစ်တာပေါ်တွင်တင်ထားသည့်နွားနို့ပကံကလေးကိုကောက်ယူလိုက်သည်ကြောင်တော့မရှိပါဘူးအိမ်မှာတစ်ကြုံနဲ့မြောင်းဝင်တစ်ကောင်တော့မွေးထားပါတယ်ဩဟုတ်ပေသားပဲဒါပေမဲ့တစ်ကြုံဆိုတာကြောင်အကြီးစားလောက်ရှိတယ်ဗျဒီပကံကလေးတွေကနို့လောက်ကိုတိုက်လို့တော့ဘယ်နည်းနဲ့မှဝမှာမဟုတ်ဘူးပြီးတော့ကြုတ်ကြည့်ချင်တာတစ်ခုလည်းကြံသေးတယ်ရှာလော့ဟ ோம் ဒီနေရန်တွင်ကတ်ထားသည့်တစ်သားကလထိုင်ချမ်းကြီးရှိတွင်စောင်းကြောင်ထိုင်ချလိုက်ပြီးနောက်ဖန်နန်ကုံကိုအသေးအချာကြည့်ရှုစစ်ဆေးနေပြန်သည်ကျေးဇူးတင်ပါတယ်ဒါလောက်ဆိုရင်တော်လောက်ပါပြီဟုဆိုကမတ်တက်ရက်လိုက်ပြီးမှန်ဘလူးကိုအိတ်ထဲသို့ထည့်လိုက်သည်အလိုဟောဒီမှာစိတ်ဝင်စားစရာတခုတွေ့ပြန်ပြီဗျရှာလော့ဟ ோம் လက်မြင့်လိုက်ရသည့်အရာမှာဂရင်တောင့်တနေရာတွင်ချိတ်ဆွဲထားသည့်ခွေးရိုက်ကြဖို့တစ်ချောင်းဖြစ်၏တို့ရတွင်ကြဖို့ကြိုးမှခွေထားပြီးဂွင်းလျှောဖြစ်အောင်တနေရာတွင်ခြိထားလေ၏အိုင်စေဝဆင်ဒီကြဖို့ကြိုးကိုခမားဘလို့ထင်တယ်လဲမြင်နေကြကြဖို့တစ်ချောင်းပါပဲဒါပေမဲ့မဖြစ်လို့ဂွင်းလျှောလှုပ်ထားတယ်ဆိုတာကိုတော့မပြောရဘူးဗျခမားထင်တယ်လို့မြင်နေကြတွေ့နေကြကြဖို့မျိုးတော့မဟုတ်ပေဘူးထင်တယ်ဗျအင်းကျုပ်တို့လောကကြီးကတော်တော်ခတ်တဲ့လောကကြီးပါလားဗျလူโซလူမတ်များညံရှိတော့အကုန်ဒုက္ခရောက်ကုန်တာပေါ့ကဲတငယ်မကြီးကျုပ်တို့ကြည့်စရာရှိတာကလေးတွေကိုတော့ကြည့်ပြီးပါပြီအဲအချိန်ရသေးရင်တော့မျက်ခင်းပြင်ဘက်ကိုနည်းနည်းပါပါရှောက်ချင်သေးတယ်စတုံမိုရန်မှပြန်လာသည့်အခါ၌ရှာလော့ဟ ோம் ၏မျက်နှာမှာမှုန်တိုးလျက်ရှိပြီးမျက်မှောင်ကြီးကုပ်လျက်ရှိလျာကျွန်ုပ်မှာဤမျှလောက်ပုံကုပ်နေသောရှာလော့ဟ ோம் ကိုတခါမှမတွေ့ဘူးသေးချေကျွန်ုပ်တို့သည်မြက်ခင်းပြင်တွင်အချိန်ပေါင်းများစွာခေါက်တုံခေါက်ပြင်ရှောက်လျက်ရှိရ၌ကျွန်ုပ်နှင့်မစ္စတုန်းနာတို့မှနက်နဲစွာစဉ်စားလျက်ရှိသောရှာလော့ဟ ோம் ကိုအနောက်အရှက်မပြုတ်လို့သည့်အလျောက်သိစိတ်လျက်ရှိကြလေ၏ကျုပ်ပေးတဲ့အကြံကိုတော့တသွေးမတိန်လိုက်နာဖို့လိုလိမ့်မယ်နော်တငယ်မလိုက်နာပါမယ်ရှင်ပြဿနာကနက်နဲတော့နည်းနည်းကလေးမှစုတ်ဆိုင်လို့မဖြစ်ဘူးဗျတငယ်မရဲ့အသက်ဟာကျုပ်ပေးတဲ့အကြံကိုလိုက်မလိုက်ပေါ်မှာတည်နေတယ်ဆုံးတော်ကြီးရဲ့လက်ထဲကိုအပ်ထားပါရဲ့ရှင်ပထမအားဖြင့်ကျုပ်တို့နှစ်ယောက်ဒီနေ့ညမင်းအခန်းမှာအိပ်ရလိမ့်မယ်ကျွန်တို့တို့နှစ်ယောက်ဒီရှာလော့ဟ ோம் ကိုတအံ့တောဖြင့်ငေးကြည့်မိကြသည်ဟုတ်တယ်ဗျအိပ်မှဖြစ်မယ်ကျုပ်ပြောပြမယ်လေဟောဟိုကမြင်ရတဲ့အဆောက်အုံဟာကျုပ်တို့တဲတဲ့တဲခိုကမဟုတ်လားဟုတ်ပါရဲ့ရှင်တရဖူတဲခိုရိတ်တာပါအဲ့ဒီကနေကြည့်ရင်တငယ်မအခန်းကပရင်ပေါက်ကိုလှမ်းမြင်နေရတယ်နော်မြင်ရပါလေရှင်မင်းပထွေးပြန်လာလို့ရှိရင်ခေါင်းကိုက်လို့ဆိုပြီးမင်းအခန်းထဲမှာပဲမင်းနေပါသူအိပ်ရတဲ့ဝင်သွားတန်ကြားတာနဲ့တပြိုင်နက်မင်းပရင်ပေါက်ကိုဖွင့်မြောက်လက်ကိုဖြုတ်ပြီးပရင်ပေါက်မှာမှတ်အိမ်ကိုချိတ်ထားပါပြီးတော့မင်းလိုအပ်မဲ့ပစ္စည်းကလေးတွေကိုယူပြီးငါကမင်းရဲ့မူလအခန်းကိုပြောင်းအိပ်ပါအခန်းကပြင်နေတုန်းပေမဲ့တညတလေတော့အိပ်လို့ရပါလိမ့်မယ်အိုးရပါလေရှင်အကြောင်းမဟုတ်ပါဘူးကျန်တာကိုတော့ကြုတ်တို့ကြည့်လို့မယ်ဘလို့များလုံးပါလဲရှင်ဒီညမင်းအခန်းထဲမှာကြုတ်တို့အိမ်မယ်မင်းကြားနေတဲ့အတန်ဆိုတာဘာတန်လဲဆိုတာသိရအောင်စူးစမ်းဖို့ဆိုပါတော့ဒါဖြင့်ဆုံးတော်ကြီးကျမကိုကယ်ဖို့ဆုံးဖြတ်ပြီပေါ့နော်မင်းမပြောသည်ရှာလော့ဟ ோம் ၏အင်ဂျီလက်မောင်းကိုဆွဲရင်မေး၏ဟုတ်တယ်ဆုံးဖြတ်ပြီဆိုပါတော့ဒါဖြင့်ကျမညမလေးဘာကြောင့်တေးရတယ်ဆိုတာပြောပြပါရှင်ဒီထက်ခိုင်လုံတဲ့အထောက်အထားရမှပြောချင်တယ်လေအသေးစိတ်မပြောချင်နေပါရှင်။အနည်းဆုံးကျမတွေးတဲ့အတိုင်းမှန်မှန်တော့တည်ပြရစေ။ညီမလေးဟာအကြောက်လွန်လို့တည်သွားတာမဟုတ်လား။မဟုတ်ဘူးဗျ။ကျုပ်ကအဲ့ဒီလိုမထင်ဘူး။ဒီထက်ထင်ရှားတဲ့အကြောင်းရှိတယ်လို့ထင်တယ်။ကဲတငယ်မကျုပ်တို့ပြန်မဖြစ်မယ်။အကယ်၍ဒေါက်တာရိုင်းလော့ရောက်လာပြီးကျုပ်တို့ကိုတွေ့သွားရင်ကျုပ်တို့စူးစမ်းသမျှတွေအချင်းနှီးဖြစ်ကုန်လိမ့်မယ်။ကဲ goodbye ။စိတ်ခံခံထားပါ။ကျုပ်ပြောတဲ့အတိုင်းလုပ်ရင်မင်းကိုချောက်လန့်နေတဲ့အန်ဒရယ်ကိုကျုပ်တို့မကြခင်ဖယ်ရှားနိုင်တော့မှာပါ။တရဖူတဲခိုရိတ်တာတွင်ကျွန်တို့နှစ်ယောက်အတွက်အိတ်ခန်းနှင့်အိတ်ခန်းကိုအလွယ်တကူပင်ရရှိခဲ့လေ၏။
ကျွန်တော်တို့အခန်းမှာအပေါ်ထက်တွင်ရှိသည့်အတွက်ပဒင်းပေါင်းမှလှမ်းကြည့်လိုက်လျင်စတုတ်မိုရန်အင်ဂျီစီတို့ဝင်သည့်ဝင်းတကားပေါင်းနှင့်လူနေသည့်အဆောင်ဘက်ကိုကောင်းစွာမြင်နေရလေ၏။မောင်ကြီးပြိုးစားအချိန်လောက်တွင်ဒေါက်တာရိုင်းလော့၏ယထာဖြတ်သွားသည်ကိုကျွန်တော်တို့မြင်လိုက်ရလေ၏။ယထာပေါ်၌သေးကွေးသည့်ယထာသမားလူငယ်ဤဘေးတွင်ဒေါက်တာရိုင်းလော့၏ခန္ဓာကိုယ်ကြီးကိုမမားကြီးမြင်လိုက်ရပေ၏။ယထာသမားလူငယ်သည်လေးလံသည့်တန်ဝင်းတကားကြီးများကိုခက်ခက်ခဲခဲဖွင့်နေရစဉ်ကျွန်ုပ်တို့သည်ကြံတန်းစွာအော်လိုက်သောဒေါက်တာရိုင်းလော့၏ကျိန်းမောင်းတံကိုကြားရပြီးတငယ်အားဒေါသတကြီးဖြင့်ထိုးမိကြိတ်မိလုံနေသည့်အချင်းအရာကိုလည်းမြင်ရလေ၏။အမိုးပတ်လက်ယထာကလေးသည်ဝင်းကြီးထဲသို့ဝင်သွားပြီးနောက်မကြာမီတွင်ဧကမ်းမှမီးများကိုထွန်းလိုက်သည့်အတွက်မီးရောင်များချက်ချင်းဝင်းထိန်လာသည်ကိုသစ်ပင်များကြားမှမြင်ရလေ၏။ကျွန်ုပ်တို့နှစ်ယောက်သည်အမောင်းထဲတွင်ထိုင်နေရမှရှာလော့ဟ ோம் ကကျုပ်တခုစဉ်းစားမိတယ်ဗျဝါစင်သိလားဒီညခမည်းကိုခေါ်လို့ကောင်းမှကောင်းပါမလားမသိဘူးအသက်အန္တရာယ်ရှိနိုင်တယ်ကျွန်တော်လိုက်ရင်အကူအညီဖြစ်တယ်မဟုတ်လားလိုက်လာရင်တော့အတိုင်းထက်အလွန်ပေါ့ဗျာဒီလိုဆိုလိုက်မှာပေါ့ဗျာကျေးဇူးပါပဲဗျာအသက်အန္တရာယ်ရှိနိုင်တယ်လို့ခမည်းကပြောသွားလေတော့အခန်းထဲမှာကျွန်တော်တို့မမြင်ခဲ့တာကိုခမည်းမြင်ခဲ့တယ်ထင်တယ်သူပြီးမြင်လို့တော့မဟုတ်ပါဘူးလေဒါပေမဲ့မြင်တာပေါ်မှာကျုပ်ကခမည်းတို့ထပ်ပူပြီးစဉ်းစားခဲ့လို့ပါမြင်တာကတော့မထူးပါဘူးခမည်းတို့မြင်တဲ့လောက်ပဲကြုံမြင်တာပါပဲကျွန်တော်ကတော့ခေါင်းလောင်းကျိုးကလွယ်လို့ဘာမှထူးထူးခြားခြားမမြင်ခဲ့မိဘူးရှင်းရှင်းဝန်ခံရရင်တော့ဒီခေါင်းလောင်းကြီးကိုလည်းဘာဖြစ်လို့တတ်ထားမှကျွန်တော်မစဉ်းစားတတ်ဘူးဗျလေဝင်ပေါက်ကိုရောခမည်းမြင်ခဲ့တယ်နော်မြင်ခဲ့ပါတယ်ဒါပေမဲ့အခန်းနှခန်းချားမှဒီလောက်လေဝင်ပေါက်ကလေးလောက်ရှိတာကလည်းသိပ်ပြီးတော့မစမ်းလှပါဘူးပြီးတော့အပေါက်ကလေးကလည်းတကယ်ငငယ်ကလေးပဲကြွတ်တောင်ဝင်လို့ရမှာမဟုတ်ပါဘူးကျုပ်ကတော့ဒီကိုမလာခင်ကလေးကဒီအခန်းမှာလေဝင်ပေါက်တစ်ပေါက်ရှိရမယ်လို့တွက်လာခဲ့ပြီးသားဗျပြို့ဟုတ်ဟုတ်တယ်ဗျတကယ်ပြောတာတငယ်မကလေးကျုပ်တို့စီကိုလာပြောသွားတော့ကသူ့စကားထဲမှာသူ့ညီမလေးဟာဒေါက်တာရိုင်းလော့အခန်းထဲကဆေးပြင်းလိမ့်နှံ့ရတယ်လို့ပြောသွားတာခမည်းမှတ်မိတယ်မဟုတ်လားဒီကလေးကဒီအခန်းနှခန်းကြားမှာတခုခုတော့အဆက်အသွယ်ရှိတယ်ဆိုတာတွေးစရာဖြစ်လာတယ်။ဒါပေမဲ့ဒီလေဝင်ပေါက်ဟာခက်သေးသေးသာဖြစ်နိုင်မှာပဲလို့ကြုတ်တွက်ခဲ့တယ်။မသေးရင်ပလိပတ်ကလာစစ်တုံးအစီရင်ခံစာထဲမှာတွေ့ရမှာပေါ့ဗျ။ဒီတော့ဒီအဆက်အသွယ်ဟာလေဝင်ပေါက်ပဲဖြစ်ရမယ်လို့ကြုတ်တွက်လိုက်တာပေါ့။ဒါဖြင့်ဒီလေဝင်ပေါက်ကဘလို့အန်ဒရယ်များပေးနိုင်တယ်လဲဗျ။ဒီပြင်ဟာတော့မပြောတတ်သေးဘူးဗျ။ဒါပေမဲ့နေဆွဲတွေတိုက်ဆိုင်နေတာကတော့နည်းနည်းထူးခြားတယ်လေဝင်ပေါက်တစ်ခုဖောက်တယ်ခေါင်းလောင်းကျိုးတစ်ချောင်းတက်တယ်ပြီးတော့အခန်းထဲမှာအိတ်နေတဲ့မိမပြိုတယောက်တေသွားတယ်ဒီတိုက်ဆိုင်မှုဟာနည်းနည်းထူးခြားမနေပေဘူးလားကျွန်တော်ကတော့ဘလို့ဆက်ဆက်နေတယ်ဆိုတာစဉ်းစားလို့မရသေးဘူးဗျအခန်းထဲကဒီကရင်ရဲ့ထူးခြားချက်ကိုခမည်းသတိမပြုမိသေးဘူးလားဟင်ကရင်ကိုကျန်းနဲ့အသေးကတ်ထားတယ်ဗျဒီလိုအသေးကတ်ထားတဲ့ကရင်မျိုးကိုခမည်းတွေ့ဘူးသလားတွေ့ဘူးတယ်လို့တော့မထင်ဘူးဗျဒီအိတ်ရာရှင်အမျိုးသမီးဟာသူ့ကရင်ကိုရွှေ့လို့မရတော့ဘူးဗျကရင်နဲ့လေဝင်ပေါက်အမြဲတမ်းဒီအနေအထားမှာချီးပဲရှိနေတယ်ကျိုးနဲ့လည်းဒီအနေအထားမှာပဲအမြဲရှိနေတယ်ပြီးတော့ကျုပ်တို့တီးခဲ့ရသလောက်ဆိုရင်ဒီကျိုးဟာလည်းဘယ်ခေါင်းလောင်းကိုမှဆွဲဖို့ကျိုးမဟုတ်ဘူးဗျဟုတ်ပြီဗျခမ ्यास ဆိုလိုချင်တဲ့သဘောကိုရေးရတော့သဘောပေါက်စပြုလာပြီလက်ဆက်တော့ကျွန်တော်တို့ဟာတော်တော်ရုပ်မှပတ်ဆက်တဲ့ရာဇဝတ်မှုတစ်ခုကိုမချူးလွန်နိုင်အောင်အချိန်မီရောက်လာကြတာပေါ့ဟုတ်တယ်ဗျရုပ်လဲရုပ်မာတယ်ပတ်လဲပတ်ဆက်တယ်ဆရာဝန်များရုပ်မာပြီဆိုရင်တဲကြောက်ဖို့ကောင်းတာပဲလက်ရဲဆက်ရဲလဲရှိညံကလဲများပန်းမနဲ့ပြစ်ချက်တို့အမှုတုံးကကြည့်ပါလားနှစ်ယောက်လုံးဆရာဝန်တွေကြီးပဲခုလူကတော့အဲ့ဒီလူတွေထက်တောင်စိုးလိမ့်မယ်ဗျတိုးတော်လဲဝတ်စင်ရေကျုပ်တို့ကသူ့ထက်စိုးပြလိုက်ကြတာပေါ့ဗျဒီနေ့ညတော့တဲထိတ်ရန်ဖိုးတွေနဲ့တွေ့ရလိမ့်မယ်ထင်တာပဲကဲဒါတွေမတွေ့ခင်စိတ်တစုံတော့တောက်ပြီးစိတ်ကြည်လင်စရာကလေးတွေကိုတွေးလိုက်ကြအောင်ဆိုည9နာရီခန့်တွင်တစ်ပင်များအကြားထိုးထွက်နေသောအင်ဂျီစီမှမီးရောင်များပျောက်ကွယ်သွားကစတုတ်မိုရန်အင်ဂျီတဝိုက်တွင်မှောင်မဲလျက်ရှိလေ၏တို့ဖြင့်2နာရီခန့်ကြာ၍ည17နာရီအချိန်ခန့်သို့ရောက်သည့်အခါတွင်မူထိုအင်ဂျီဘက်စီမှမီးရောင်တစ်ခုလက်လာသည်ကိုကျွန်တို့တို့မြင်လိုက်ရလေ၏။ရှာလော့ဟ ோம் ကထိုင်ရာမှထကား"ဟောအချက်ပြနေပြီဗျ။အဲ့ဒါအလေခန်းကမီးရောင်ပဲ
အပြင်သို့ထွက်ခါနေတွင်ရှာလော့ဟ ோம் သည်တဲခိုရိတ်သားမှအပွားကြီးထံသို့သွားကကျွန်ုပ်တို့မှအတိမိတ်ဆွေတယောက်နှင့်ချိန်ထားသဖြင့်ယနေ့ညပြန်ရောက်ချင်မှရောက်မည်ဖြစ်ကြောင်းပြောခဲ့ပြီးနောက်တခဏအကြာတွင်မူကျွန်ုပ်တို့နှစ်ယောက်သည်မောင်မဲလျက်ရှိသောလမ်းမကြီးပေါ်သို့ရောက်လာခဲ့ကြလေ၏။အေးမြသောလေသည်ရှေ့တဲထဲမှဆွတ်တိုက်လျက်ရှိလေ၏။ကျွန်ုပ်တို့၏တဲထိတ်ရင်ဖို့ခီးကိုလမ်းပြပေးနေသည့်နယ်ဝါကြန့်ကြန့်မီးရောင်ကလေးသည်အမောင်တူကြီးထဲတွင်တလက်လက်တောက်ပလျက်ရှိလေ၏။အိမ်ဝင်းခြံကြီးမှမပြင်းရသေးသောနေရာများတွင်အပေါက်များရှိနေသဖြင့်ကျွန်ုပ်တို့အဖို့ခြံဝန်းသေးသို့ဝင်ရောက်ရမှာများစွာအခက်အခဲမရှိလာချေ။သစ်ပင်များကြားမှရှောက်လာခဲ့ကြ၍မျက်ခင်းကိုဖြတ်ပြီးပရင်ပေါက်နားသို့ကတ်လာကအထဲသို့ဝင်မြည်ပြုစဉ်အလွန်အကြီးတန်၍ပုံပန်းပြက်နေသောကလေးတစ်ယောက်နှင့်တူသည့်ဥကွက်ကွက်တရံတစ်ခုသည်အနီးရှိခြုံကြားထဲမှလက်ခနဲပြေးထွက်လာကတွန့်လင်ကောက်ကွေးနေသောခြေလက်များဖြင့်မျက်ခင်းပေါ်သို့ခုန်ချလိုက်ပြီးနောက်အမောင်တူတဲတွင်လျင်မြန်စွာပြေးဝင်ပျောက်ကွယ်သွားလေ၏တောက်ကျိုးနေဟိုမှမြင်လိုက်ရလားပြုဟုကျွန်ုပ်ကခတ်တိုးတိုးမေးလိုက်၏ရုတ်တရက်သောရှာလော့ဟ ோம் မှာကျွန်ုပ်ကဲ့သို့ပင်လန့်ဖြတ်သွားကကျွန်ုပ်၏လက်ကောက်ဝိတ်ကိုပင်အလန့်တကြားဆုပ်ကင်လိုက်သေး၏ထို့နောက်မှခတ်တိုးတိုးကြိတ်၍ရှိကကျွန်ုပ်နာနာသို့ကပ်၍တော်တော်ကြက်တရီမင်္ဂလာနဲ့ပြည့်စုံတဲ့အိမ်ဗျခုနကမြင်လိုက်တာဟာမြောက်ဝင်ကြီးလေဗျာခတ်တူတူပြောလိုက်သည်ကျွန်ုပ်မှာဒေါက်တာရိုင်းလော့ဝါသနာပါသည့်ထူးထူးဆန်းဆန်းတတ္တဝါများအကြောင်းကိုမေ့သွားလေပြီအိမ်ကြီးတွင်တစ်ကြုတ်တကောင်လည်းရှိသေးသည်ကိုအမှတ်ရလာကအချိန်မရွေးကျွန်ုပ်တို့ပခုံးပေါ်သို့ခုန်ချနိုင်သည်ဟုတွေးလိုက်မိသဖြင့်ကြက်သိမ်းထမိသည်ကျွန်ုပ်သည်ရှာလော့ဟ ோம் လို့တကဲ့သို့ဖနက်ကိုချွတ်၍လိုက်လာခဲ့ပြီးအိတ်ခန်းထဲသို့ရောက်သွားသည့်အခါကျမှပင်အတန်ငယ်အကြောက်ပြေသွားကြောင်းကိုမူဝန်ခံလိုပါသည်ရှာလော့ဟ ோம் သည်တရုတ်ကတ်တကားများကိုအတန်မမြည်အောင်ပိတ်လိုက်ခါမှန်အိမ်ကိုစပွဲပေါ်သို့ရွှေ့တင်လိုက်ပြီးအခန်းပတ်လဲကိုကြည့်ရှုအကဲခတ်လျက်ရှိလေ၏အခန်းမှာကျွန်ုပ်တို့နေလေကကြည့်ခဲ့သည့်အတိုင်းအပြောင်းအလဲမရှိချေရှာလော့ဟ ோம் သည်ကျွန်ုပ်ထံသို့တွားသွားလာကလက်နက်ဖက်ကိုပါဇက်တွင်အုပ်လျက်ကျွန်ုပ်နားနာသို့ကပ်၍စကားပြောဆိုခြင်းမပြုရန်ပြောလေ၏နည်းနည်းလေးအတန်ထွက်လိုက်တာနဲ့ကျုပ်တို့စီမံကိန်းကြီးတစ်ခုလုံးပြတ်သွားနိုင်တယ်ကျွန်ုပ်ကသူပြောသည့်စကားကိုကြားကြောင်ကောင်းငြိမ်ပြလိုက်သည်မီးကိုညှိလိုက်မှဖြစ်မယ်တော့မဟုတ်ရင်လေပေါက်ကနေပြီးမီးရောင်ထွက်နေလိမ့်မယ်ကျွန်ုပ်ကကောင်းငြိမ်လိုက်ပြန်သည်ရောင်ပြီးအိတ်ပြောတော့မသွားနဲ့တော့ခမည်းအသက်ဟာအဲ့ဒီအပေါ်မှာတည်နေတယ်လိုရင်သုံးရအောင်တနက်ကိုအသင့်ပြင်ထားကျုပ်ကကရင်စောမှာထိုင်မယ်ခမည်းကကလတ်ထိုင်ပေါ်မှာထိုင်ကျွန်ုပ်မှာတနက်ကိုထုတ်၍စပွဲစွန်းတွင်တင်ထားလိုက်သည်ရှာလော့ဟ ோம் သည်သူယူလာခဲ့သည့်ခက်ရှည်ရှည်ကျိန်ထုပ်တစ်ချောင်းကိုသူ့ဘေးကရင်ပေါ်တွင်ချထားလိုက်၏ကျိန်ထုပ်အနီးတွင်မီးချစ်ဘူးတစ်ဘူးနှင့်ဖျောင်းတိုင်တူတစ်ချောင်းကိုလည်းချထားလိုက်သည်ထို့နောက်မီးအိမ်ညှိလိုက်လျာကျွန်ုပ်တို့မှာမောင်ကြီးမဲကြီးတဲတွင်ရောက်နေလေ၏တထိတ်ထိတ်နှင့်စောင့်နေရသည့်အဖြစ်ကိုကျွန်ုပ်အဘယ်မှလျင်မေ့နိုင်ပါမည်နည်းအတန်တတန်ကိုမျှမကြားရအသက်ရှူတန်ကိုမှမကြားရချေကျွန်ုပ်နှင့်ပေအနေငယ်အကွာတွင်ထိုင်နေသည့်ရှာလော့ဟ ோம் သည်လည်းကျွန်ုပ်နီးတူမျက်လုံးအပြူးသားဖြင့်ထိုင်နေကြောင်းသိရပေ၏တရုတ်ကတ်တကားများကိုပိတ်လိုက်သဖြင့်အပြင်မှဝင်နေသောအလင်းရောင်ကလေးသည်ပင်ပျောက်သွားကကျွန်ုပ်တို့မှပေါင်ကြီးအတိထဲတွင်စောင့်ဆိုင်လျက်ရှိကြလေ၏တခါတည်းတွင်အပြင်ဘက်မှငှက်ဆိုးထိုးတန်ကိုကြားရတတ်ပြီးတခါတွင်မူပရင်ပေါက်အပြင်ဘက်နားမှကြောင်မြည်တန်လိုလိုတဝောင်ဝောင်မြည်သောအတန်ကြီးကိုကြားလိုက်ရသဖြင့်တစ်ကြုတ်ကြီးအပြင်ရောက်နေကြောင်းသိသာနိုင်ပေ၏15မိနစ်လျင်တစ်ချိန်ကြခေါက်နေသောဖုန်ကြီးကြောင်းမှနာယီတန်ကိုကြားရ၏။နာယီစိတ်တိုင်းသည်ကြာလွန်လှချေဤဟုအောင်းမေ့မိပေသေး၏။12နာရီထို့နောက်1နာရီနောက်2နာရီနောက်3နာရီတို့တိုင်ကျွန်ုပ်တို့ကပေါ်လာမည့်အရာကိုစောင့်နေကြဆဲဖြစ်လေ၏။ထိုစဉ်တွင်လေဝင်ပေါက်စီမှမီးရောင်တစ်ချက်လက်ခနဲပြက်လာပြီးလျင်ချက်ချင်းပြန်ပြောက်သွားလေ၏။တို့ရတွင်စီကိုမီးလောင်သည့်ညော်နံကြီးနှင့်တတ်ထုကိုမီးမြိုက်သည့်အနံ့ကြီးထွက်လာလေ၏တဖက်ခန်းတွင်ရှိသည့်လူသည်ရှေ့ဘက်တွင်သာဖွင့်ထားသည့်ကြားမီးအိမ်တစ်လုံးထွန်းထားကြောင်းသိသာနိုင်ပေ၏တဖက်ခန်းမှတလှုပ်လှုပ်အတံများကိုကြားရပြီးနောက်ငြိမ်သက်သွားပြန်လေ၏အနံ့မှာကရခင်ကားထက်ပြင်းထန်လာခဲ့လေပြီနိုင်ဝတ်ချာမြကျွန်ုပ်သည်နားကိုဆွံ့၍ထိုင်လျက်ရှိလေ၏ထို့နောက်တဖန်ရင်နွေးအိုးမှရင်နွေးပော့ပွက်ဆူသည့်အခါတွင်ကြားရသည့်အတံမျိုးကဲ့သို့ရှဲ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 မြည်တံပေါ်လာလေ၏
ထို အတန်ကို ကြားသည့် တခဏ၌ Sherlock Holmes သည် အိမ်ယာမှ ရုပ်ခနေထက မိချစ်ကို ချက်လိုက်ပြီး နောက် တွဲလောင်း ကျနေသည့် ခေါင်းလောင်းကျိုးကို ချိန်ဖြင့် တွှန်းွှန်း ရိုက်လျက်ရှိလေ၏. ဟဲ့လူ မြင်ရလား? ကြည်စမ်း ကြည်စမ်း မြင်နေမဟုတ်လား? Sherlock Holmes သည် တန်ကုန် အော်လျက်ရှိလေ၏. တို့တိုင် ကျွန်ုပ်မှာ ဘာကိုမျှ မမြင်ရသေးချေ. Sherlock Holmes မိချစ်ကို ချက်လိုက်သည့် အချိန်လောက်တွင် ကျွန်ုပ်သည် အတန်တိုးတိုးဖြင့် လေချွန်တန်ကို ပီပီတတ်တတ် ကြားလိုက်ရသည့်တိုင် အလင်းရောင်ကိုရုတ်တရက်မြင်လိုက်ရသည့်အတွက် Sherlock Holmes တွှန်းွှန်း ရိုက်နေသည့်အရာသည် မြည်သည့်အရာဖြစ်ကြောင်းကိုမပြောနိုင်ချေ. တို့ရတွင် Sherlock Holmes ၏အမူအရာမှာ လူသေးကဲ့သို့ဖြူလျော်လျက်ရှိပြီး ကြောက်လန့်ဆက်ဆုပ်သည့်အမူအရာပေါ်နေကြောင်းကိုမူ ကျွန်ုပ်သတိထားလိုက်မိပေ၏. Sherlock Holmes သည် ချိန်ဖြင့်ရိုက်နေရာမှ ရက်လိုက်ပြီး လေဝင်ပေါက်စီသို့လှမ်းကြည့်နေစဉ် ကျွန်ုပ်တသက်တွင် တခါမျှမကြားဘူးသော ထိတ်လန့်စပွဲ အော်တန်ကြီးတစ်ခုသည် တိတ်ဆိတ်မှုကိုဖောက်ထွင်း၍ပေါ်ထွက်လာလေ၏. ထိုအတန်နှက်ကြီးသည် ကျေလောင်သည့်ထက် ကျေလောင်လာလျက် နောက်ဆုံးတွင်မူ နာကျင်ခြင်း ကြောက်လန့်ခြင်း ဒေါသ အမျက်ထွက်ခြင်း စသည့်ဝေဒနာတို့ ရောပြွန်းသော အတန်ကြီးတစ်ခုအဖြစ်သို့ ပေါင်းစည်းကာ ကြောက်ဖွယ် အော်တန်ကြီးတစ်ခုဖြစ်လာခဲ့လျာ. ထိုအတန်ကြီးကြောင့် ရွာတရွာလုံးနှင့်တကွ ခက်လန်းလန်းတွင်ရှိသည့် ဖုန်ကြီးကျောင်းရှိလူအများမှ အိယာမှ လန့်နိုးကြသည် ဟု နောင်တွင်သိရပေ၏. ကျွန်ုပ်တို့ကိုယ်တိုင်မှလည်း တကိုယ်လုံးအေးဆက်သွားကာ တယောက်ကိုတယောက်ကြက်တေတေ၍ကြည့်နေမိကြလေ၏. ထိုအတန်ကြီးတဖြည်းဖြည်းပျောက်ကွယ်တိတ်ဆိတ်သွားသည့်အခါတွင်မှ ဘာအထိပ်ပဲလဲဗျ? ဟု ကျွန်ုပ်ကမေးလိုက်၏. ကိစ္စချောသွားပြီဆိုတဲ့သဘောပါဗျ. အဲ့ဒါအကောင်းဆုံးပါပဲလေ. ကဲ ဝါစင် ခမည်းတော်နဲ့ယူခဲ့ဗျ. ကျုပ်တို့ဒေါက်တာရိုင်းလော့အခန်းကိုဝင်ကြည့်မယ်. တင်းမာသောမျက်နှာသားကိုဆောင်လျက် Sherlock Holmes သည်မှတ်အိမ်ကိုထွန်းလိုက်ပြီးနောက် ဈေးချအတိုင်းရှေ့မှထွက်သွားလေ၏. Sherlock Holmes သည်အခန်းတကားကိုနှစ်ကြိမ်ခောက်ကြည့်တော်လဲ အထဲမှထူးသန်မကြားရချေ. ထို့နောက် Sherlock Holmes သည်တကားလက်ကင်ပုကိုလှဲ့ကာအခန်းထဲသို့ဝင်သွားလျာ ကျွန်ုပ်သည်လဲရံအပြစ်ထိုးထားသည့်တနတ်ကိုကင်လျက် နောက်မှဝင်လိုက်လာခဲ့လေ၏. ကျွန်ုပ်မြင်ရသောရှုခင်းကိုတသက်မေ့နိုင်တော်မည်မဟုတ်ချေ. အဖုံးတစ်ဝက်ဖွင့်ထားသည့်ကြားမီးခွက်တစ်လုံးသည်စပွဲပေါ်တွင်ရှိနေပြီး အဖုံးဟထားသည့်ကြားမှအလင်းရောင်တန်းသည်ပွင့်လျက်ရှိသည့်မီးကန်တစ်တာပေါ်သို့ထိုးကျလျက်ရှိလေ၏. စပွဲအနီးရှိတစ်သားကလထိုင်ကျမ်းပေါ်တွင်မူဒေါက်တာရိုင်းလော့မှအပြာရောင်ညဝတ်ယုံအင်ဂျီရှေ့ကြီးကိုဝတ်ထားပြီးခြေချင်းဝတ်များဟင်းလင်းပေါ်ကချက်လောက်များတွင်အနီးရောင်တူရကီလွှာဖက်နက်ကိုစီးလျက်တစ်သားကလထိုင်ကြီးပေါ်တွင်ထိုင်လျက်သားရှိလေ၏. သူ၏ပေါင်ပေါ်တွင်မူနေ့လေကကျွန်ုပ်တို့တွေ့ခဲ့သည့်ဂွင်းလျှော့လုပ်ထားသည့်ကြာဖုတ်ကိုတင်ထားလေ၏. သူ့မေးသည့်အထက်သို့မော့လျက်ရှိပြီးမျက်လုံးကြီးများကကြောက်မက်ဖွယ်ရာပြူးကျယ်ကာအခန်းမျက်နှာချက်တောင်းစီသို့စူးစိုက်ကြည့်လျက်ရှိလေ၏. သူ၏ခေါင်းအထက်ပိုင်းတွင်မူတင်းကျပ်စွာရစ်ပတ်ထားဟန်ရှိသည့်အဝါရောင်နောက်ခံတွင်အညိုပြောင်များအပြောက်ပြောက်ထင်းနေသည့်ထူးခြားသောကြိုးကြီးတစ်ချောင်းကိုတွေ့ရလေ၏. ကြိုးကြီးဗျအပြောက်အပြောက်နဲ့ကြိုးဆိုတာအဲ့ဒါပဲ. ဟုတ် Sherlock Holmes ကခက်တိုးတိုးပြောလိုက်၏. ကျွန်ုပ်ကရှေ့သို့တလန်းတိုးလိုက်၏. တခဏအတွင်း၌ ထူးဆန်းသည့်ခေါင်းပေါင်းဥယျာဉ်ကြီးသည်လှုပ်ရှားစပြူလာကာ သပင်များကြားမှရှူးကနေထောင်ထလာသော ဆက်ဆုပ်ဖွယ်မွေကြီးတစ်ကောင်၏ပပင်းကြီးကိုမြင်လိုက်ရလေ၏. အလိုလေ တော်ကြီးမွေဟောက်ကြီးဗျ. ဟုတ် Sherlock Holmes ကအော်လိုက်၏. အိမ်ကြီးရမှာအစိတ်ပြင်းဆုံးမွေမျိုးဗျ. ငနေကြီးတော့အကိုက်ခံရပြီး 10 စက္ကန့်အတွင်းတေသွားပြီး ကာလဝိပတ်နောက်ပိုးတက်တာပဲဗျ. သူများမကောင်းကြတော့ကိုပြန်ထိတာပေါ့. ကဲ ကျုပ်တို့ဒီကောင်ကြီးကိုသူ့နေရာသူပြန်ထားအောင်ပါဗျ. ပြီးတော့ Miss Donna ကိုလွတ်ရကြွရွှေ့ပေးပြီးပလိတ်ကိုလည်းအကျိုးအကြောင်းကြားအောင်ပါဖြစ်မယ်. ဤသို့ပြောဆိုပြီးနောက် Sherlock Holmes သည်ထိုင်လျက်ကြီးတည်နေသော Dr. Reinlo ၏ပေါင်ပေါ်မှ ဂွင်းလျှော့ ကြာဖုတ်ကိုဖြတ်ခနဲလှမ်းယူလိုက်ပြီးနောက် ငွေကြီး၏ပပင်းကိုဂွင်းပြည့်၍ဆွတ်လိုက်ကငွေကြီးကိုဆွဲယူလိုက်ပြီးလျင်လက်ကိုဆန့်၍ကင်လျက်တန်မဏိတစ်တာတဲသို့ပြစ်ထည့်ခြင်းနှင့်တပြိုင်တည်းတကားကိုစောင့်ပိတ်လိုက်လေ၏. ဤသည်တို့မှာစတုတ်မိုရန်အင်ဂျီမှဒေါက်တာရိုင်းလော့သေဆုံးရပုံနှင့်ပတ်သက်သည့်အဖြစ်အပျက်အမှန်များဖြစ်ပေ၏. ကျွန်ုပ်ပြောခဲ့သည့်အဖြစ်အပျက်မှာအတန်ငယ်ရှည်လျားခဲ့ပြီဖြစ်ရကာထို့အဖြစ်အပျက်
Zambi, now, Dada Rinaldi, Andre McGindo, Dresemia, Nick Gazaya, Ma, Tison, Dwajan Pien, Gaucha Swejin, Sadi Achetogo, Biopia Nijempien, a Pierpiego, Temma, a Che Cheyan, Luromi Mahoba,
အမှုနဲ့ပတ်သက်သည့်ကျွန်ုပ်မရှင်းလင်းသေးသည့်အချက်အနေငယ်ကိုမူနောက်ထပ်နေ့ကျွန်ုပ်တို့ပြန်လာသည့်အခါတွင်ရှာလော့ဟ ோம் ကပြောပြပါသည်အိုင်စီဝါစင်ကြီးကံကောင်းလို့ပြောရေးလိုက်လွဲတော်မလို့အဲကိုကလည်းအချက်အလက်မခိုင်မာဘဲနဲ့သွားပြီးကောက်ချက်ဆွဲမိပြီတကို တော်တော်လေးပါပဲဖြစ်ဖြစ်အန်ဒရေဟာတကားပေါက်ကတော့၎င်းပရင်ပေါက်ကတော့၎င်းမလာနိုင်ဘူးဆိုတာစဉ်းစားမိလိုက်တဲ့အခါကျတော့မှကျုပ်အနေထားဟာအမှန်ကိုပြန်ရောက်လာတော့တယ်ပြောခဲ့တဲ့အတိုင်းအခန်းထဲကိုရောက်တော့လေဝင်ပေါက်နဲ့ခေါင်းလောင်းကျိုးကိုချက်ချင်းသွားပြီးတရိထားလိုက်မိတယ်ဗျပြီးတော့ဒီခေါင်းလောင်းကျိုးကတကယ်ဆွဲလို့ရတဲ့ခေါင်းလောင်းကျိုးမဟုတ်ဘူးဆိုတဲ့အချက်ရဲ့ဂရင်းကလည
င်တယ်ဆိုတာကျုပ်သင်္ကာမကင်းဖြစ်လာတယ်။ပြီးတော့ငနေကြီးဟာအိန္ဒိယပြည်ကတရိစံထူးထူးဆန်းဆန်းတွေကိုဝါသနာပါတယ်လို့သိပြီးဖြစ်လို့ဒီအရာဟာမွေတကောင်ဖြစ်နိုင်တယ်လို့ကျုပ်တွေးမိတယ်။ဒီလိုတွေးမိတာနဲ့တပြိုင်နက်ကျုပ်တွေးလုံးမှန်ပြီလို့ကျုပ်တွက်လိုက်တာပဲ။ငနေကြီးကအရှိတိုင်းမှာအနေကြသူ့ကိုယ်တိုင်ကလည်းဆရာဝန်ဖြစ်ပင်ကိုယ်ကလည်းပတ်ဆက်ရုပ်မာလို့ငနေကြီးဟာဓာရုပေရာနီးနဲ့စမ်းသက်လို့မရတဲ့အစိတ်မျိုးကိုသုံးမှပဲလို့စိတ်ကူးရပုံကြတယ်ဗျ။ပြီးတော့ဒီမွေစိတ်ကလည်းထိပြီးရင်ချက်ချင်းအစိတ်ပြန့်တတ်တာမျိုးဆိုတော့သူ့အတွက်ဟန်ကြနေတာပေါ့အစိတ်သွင်းပေးလိုက်တဲ့မွေစွဲရာကလည်းတကက်သေးသေးကလေးတွေဆိုတော့မျက်စိမလျင်ရင်တော်တော့ပလိတ်အရာရှိဘဲမြင်နိုင်မလဲဗျပြီးတော့ကျုပ်နောက်တစ်ချက်စဉ်းစားတာကလေးချွန်တန်ဆိုတဲ့ကိစ္စမွေနဲ့တိုက်ပြီးရင်ဒီမွေကိုအလင်းရောင်မလာမီသူ့နေရာသူပြန်ရောက်အောင်လုပ်ရမယ်ဒါမှအကိုက်ခံရတဲ့လူကဒီမွေကြီးကိုမမြင်ပါကိုဒီတော့သူဘာလုပ်တယ်ကျုပ်အထင်တော့နှုတ်ခွက်ရဲ့အကူအညီနဲ့မွေကိုသူ့နေရာပြန်ခေါ်ရင်ပြန်လာအောင်တင်ထားတယ်ထင်တာပဲသူ့အလုပ်ကိုလုပ်ဖို့အကောင်းဆုံးလို့ထင်တဲ့အချိန်မှာမွေကိုလေပေါက်အတိုင်းတစ်ဖက်ခန်းထဲကိုလွှတ်လိုက်မယ်မွေကလည်းကျိုးအတိုင်းဆင်းသွားပြီးအိပ်ယာပေါ်ရောက်သွားမယ်ကြိုက်ချင်လဲကြိုက်မယ်မကြိုက်ချင်လဲမကြိုက်ဘူးပေါ့ဗျာသို့တော်လဲရှောင်းနိုင်ရင်အလွန်ဆုံးတလပေါ့ကြာတော့တချီချီမှာအကိုက်ခံရတော့မှာပေါ့ကျုပ်တို့တွေငနေကြီးအခန်းကိုဝယ်မကြည့်ခင်တုန်းကတည်းကကျုပ်ခေါင်းထဲမှာဒီစိတ်ကူးဝင်နေတယ်ဗျ။ဒါနဲ့တစ်သားကလထိုင်ကျန်းကြီးကိုကြည့်တဲ့အခါကျတော့ငနေကြီးဟာဒီကလထိုင်ပေါ်ကိုတက်ရက်နေကြဆိုတာတွေ့ရတယ်ဗျ။ဒီကလထိုင်ပေါ်တက်ရက်မှအပေါ်ကလေဝင်ပေါက်ကိုမှီမှာကို။တမနိမီးကန်တစ်တာကြီးရဲ့နွားနို့ခွက်ရဲ့ဂွင်းလျှော့တက်ထားတဲ့ကြာပွတ်ရဲကိုမြင်လိုက်တဲ့အခါကျတော့ကျုပ်အဖို့ရှင်းသွားပြီလေ။ပြီးတော့မစ္စတုန်းနာကြားရတယ်ဆိုတော့တန်ချောင်းလဲကြတန်လို့ဂျင်းကနေမြည်တဲ့အတန်ကြီးကမွေကြီးကိုအထဲသွင်းပြီးရင်မိကန်တစ်တာတကားကိုခတ်မြန်မြန်ပိတ်လိုက်တဲ့အတန်ပြကောက်ချက်ဆွဲပြီးရင်ဒီကောက်ချက်တွေကိုတတ်သိပြနိုင်ဖို့အတွက်ကျုပ်ဘလို့လှုပ်လိရှိတယ်ဆိုတာခမည်းသိပြီးသားပါလေအခန်းထဲမှောင်ကြီးထဲမှာထိုင်နေတော့တရွှိရွှိမြည်တဲ့အတန်ကြီးကိုခမည်းကြားတယ်မဟုတ်လားကြားလဲကြားရောမိချစ်ကိုချစ်ပြီးမွေကြီးကိုရိုက်ချလိုက်တာပါပဲဒီတော့မွေကြီးကလေပေါက်ထဲကိုပြန်ဝင်သွားတယ်ပေါ့ပြန်ဝင်သွားရုံတွင်မကဘူးတစ်ဖက်မှာရှိတဲ့သူ့တခင်ကိုပါပေါက်ချလိုက်တာကျုပ်ကျိန်နဲ့ခက်ဆက်ဆက်ကလေးတွေ့လွတ်လိုက်တော့မွေကြီးကမန်တက်လာပြီးပထမဆုံးတွေ့တဲ့လူကိုပေါက်ချလိုက်တာပါပဲဒီနီးအရာပြောရင်ဒေါက်တာရိုင်းလော့တည်ခဲ့တဲ့အတွက်ကျုပ်မှာတွေ့ဝိုက်တာဝန်ရှိတယ်လို့ပြောနိုင်ပါတယ်သို့တော်လည်းဒီလိုဖြစ်တဲ့အတွက်ကျုပ်အနေနဲ့နည်းနည်းကလေးမှနောင်တရမယ်လို့တော့မထင်လိုက်ပါနဲ့မူရင်းဝတ္ထု The Adventure of the Sparkle Pen ရွှေဦးတော်ဤဆုံးထောက်ဦးဆန်ရှာဝတ္ထုများတွင်မရပါသမီးကိုအမွေမပေးလိုသောပထွေးအမှုဟုမြမမှုပြုပြီးညတန်းတင့်အကောက်ချံသောပထွေးပြီးပါပြီခင်ဗျာကျေးဇူးတင်ပါတယ်